lên ờ ăn được phao phao lại là như vậy thật rồi à à là đó số ít người này mà ยาดีอะไรเนี่ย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 อะไ
ဒီအခုလိုမျိုးလို့အဲတရားဓမ္မပြောခွင့်ရတော့အကုန်လုံးတော့ခင်ဗျားတို့နားထဲမှာဝင်သွားမယ်လို့တော့ပြောလို့မဖြစ်ဘူးဗျာနော်မှန်ပါဗျာဒါပေမဲ့လည်းပဲအဲဒီလိုကြားလိုက်ရတာပေါ့မှာမြင်ပြီးရလားခင်ဗျားတို့ဒီတော့ရောက်မှာတော့သိကြတယ်လို့ပြောချင်တယ်ဗျာမှန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်ရတကယ်ကိုအတိုင်းမသိပါတာလို့ပြောကြသလိုဘာဖြစ်လို့လို့ဆိုရင်တော့ခင်ဗျားတို့ချမ်းသာတော့ပါဗျာနော်ပြပါဗျာအဲဘယ်လိုချမ်းသာပါလို့ဆိုတော့ဘက်ဆန်နေတော့ချမ်းသာခြင်းမှာချမ်းသာမယ်ပေါ့ဗျာနော်ပြပါဗျာအဲ့လိုကျမ်းမာရေးပိုင်းဆိုင်ရာလို့ဘာလို့လဲချမ်းသာခြင်းမှာချမ်းသာမယ်ပေါ့နော်ပြပါဗျာအဲ့ဒီလိုမျိုးလို့မဟုတ်ပေမဲ့လို့လည်းပဲခင်ဗျားတို့စီးပွားရေးတို့ကျမ်းမာရေးတို့ဟုတ်ပါနော်ပြပါဗျာအဲ့ဒီလိုမဟုတ်ပေမဲ့လို့လည်းခင်ဗျားတို့ပါဘာဒီချမ်းသာသွားလဲဆိုတော့ခင်ဗျားတို့ရဲ့အပြောထားပြုထားနေထားတဲ့ဟာတွေကလည်းပဲအဲလွန်ညတာတွေကရှိတာပဲဗျာဆုပါပါဗျာပြောထားပြုထားနေထားတာတွေကမကောင်းမှုတွေအထိလွန်နေလွန်လဲလွန်နေမှန်ပါဗျာကောင်းမှုတွေအထိလွန်နေလွန်လဲလွန်နေမကောင်းမှုလွန်နေရတာကိုကြိုက်နှစ်သက်ပြီးနေတဲ့သူကတော့မကောင်းမှုလွန်တာပေါ့နော်မှန်ပါဗျာမကောင်းမှုအဲလွန်တာကိုကြိုက်မနှစ်သက်ဘူးလို့ဆိုတဲ့သူကလည်းကောင်းမှုလွန်တာတဲ့ဒီကိုသူကတက်ဆင်းတာပဲဗျာနော်မှန်ပါဗျာအဲ့ကောင်းမှုလွန်တာကလည်းပဲတကယ်တော့လည်းပဲပฏิပခါတော့ရှိသေးတာပဲလို့ဆိုတော့ကောင်းမှုလွန်တာနဲ့လည်းပဲဘဝဘူးလို့ဆိုတဲ့ကရုပ်တွေကိုအဲလွန်တာလေးတို့ရုပ်မဲ့တွေအထိလွန်တာလေးတို့သူကတော့တော်တော်ကိုလွန်ကျင်လို့မလို့လွန်ထားတာပေါ့နော်မှန်ပါဗျာအဲ့လိုလွန်ထားလို့ရှိကြတော့ဒီသူကတော့ဖြစ်အဲမချမ်းသာဘူးလို့ပြောပြောရပါဗျာနော်မှန်ပါဗျာဒီသူကတော့ဖြစ်မချမ်းသာဘူးလို့ဆိုတာဘယ်လိုကြောင့်လဲလို့ဆိုလို့ရှိရင်အဲ့ဒီမကောင်းမှုကိုလွန်ထားရင်လည်းအဲ့ဒီမကောင်းမှုကသူ့တွေကမထွက်တော့ဘူးဗျာမှန်ပါဗျာတခါမကောင်းမှုနဲ့မလွန်ရတော့လဲအဲကောင်းမှုတွားနေပြီးတော့ဟော်ဒီဖြစ်တဲ့အခါကျတော့ကောင်းမှုတွေကိုလွန်ကျင်နေဗျာနော်မှန်ပါဗျာအဲကောင်းမှုလူတွေနဲ့ပဲတွဲကောင်းမှုအခေါ်တွေနဲ့ပဲတွဲမိပြီးတကလားဟောကောင်းမှုကိုလွန်ကျင်တဲ့အခါကျတော့လည်းအဲကောင်းမှုကိုလည်းပဲကောင်းမှုလုံရင်ကောင်းမှုရဲ့ကျိုးဝိဘက်ဖြစ်တဲ့ပฏิစိတ်ကလည်းရှိလာတာအဲ့ပฏิစိတ်ရှိရင်ပฏิစိတ်မျိုးစရနေပြီးတော့တခါထပ်ပြီးတော့လည်းပဲเออเบบောက်ล่ะครับเนาะมาครับไอ้ตัวเบบောက်ล่ะคือใสถ่าล่ะได้กิเลสตาถ่าล่ะครับเนาะมาครับไอ้หลูမျိုးหลูใสถ่าล่ะเยใสถ่าล่ะได้ด้วยก็เลยไปตะคาถ่าไปแล้วไม่ก้าวหมู่เลยไอ้ไอ้ก้าวหมู่สรแล้วลွန်เพียงย่อเนาะมาครับไอ้หลูลွန်ในขาจ้ะรอไอ้ดูว่าแล้วဖြင့်ตุ๋มาดีแลเนี่ยได้ဖြင့်จี้อ่ะไม่งิ้งช้ําหมู่ครับเนาะมาครับตันเตียจี้อ่ะไม่งิ้งช้ําน่ะครับมาครับအဲမငိမ့်အဲ့တန်တရားကမငိမ့်ချမ်းဘူးလို့လဲလူရတိကိုတည်ဘူးရတော့မှန်ပါဗျာတိကိုမတည်ဘူးလို့ဆိုတော့အဲ့မကောင်းမှုလွန်တာကိုမကောင်းမှုကိုအာဒါတန်တရားဖြစ်တာပဲဆိုပြီးတကလားသူမကောင်းမှုရဲ့တန်တရားဖြစ်ပုံကိုတည်သွားရင်တော့ဒီမကောင်းမှုကိုဒီမကောင်းမှုဖြစ်တဲ့အရိယာမဲ့ဖြစ်တယ်သောတပတ္တိမဲ့အရိယာမဲ့ ਨੇ ဖြစ်ပါပေါ့နော်မှန်ပါဗျာအဲ့ဖြစ်တဲ့ခါကျအဲ့ဒီမကောင်းမှုကတော့အဲ့ဒုတိယမလဲပတ်တော့ဝင်ထွက်သွားပြီဗျာနော်မှန်ပါဗျာငြိမ့်သွားပဲဗောလေတော့မှန်ပါအဲ့ငြိမ့်သွားတာကိုကလည်းပဲတကယ်တော့ဒါသူ့တော့တော်ကိုတက်တာသွားပြီလို့ဒီလိုပြောရမှာဗျာနော်မှန်ပါဗျာအဲ့တကယ်တော့အဲ့ဒီမကောင်းမှုလဲပတ်တာကိုသိပြီးတော့မကောင်းမှုလုပ်တဲ့အတွက်အဲ့မကောင်းမှုလွန်ကျူးတာပြီးတဲ့အခါကျတော့ဟောမကောင်းမှုအိတ်သွားတာဘာမလွန်ကျူးတဲ့လူနဲ့အတူတူပဲဖြစ်နေတာလို့သူ့စိတ်ထဲကနေထင်ပေမဲ့သူစိတ်ထဲကနေထင်တဲ့အတိုင်းမဟုတ်ပဲနဲ့သူဒီမှာအဲ့ဒီမကောင်းမှုကအိတ်ကြံနေတာဗျာတော့မှန်ပါဗျာအိတ်ကြံနေတဲ့အခါကျတော့
တကယ်လို့အဲ့ဒီမကောင်းမှုလွန်လုံးကဖြစ်ခဲ့တဲ့အာယုမျိုးလေးနဲ့ခတ်ဆင်းတယ်အာယုတစ်ခုသူတွေ့ပြီဆိုရင်ဟောအဲ့ဒါတွေ့တာပေါ်မှာမြည်ပြီးကြလားထပ်ပြီးတော့မကောင်းမှုကလည်းလုံးပြန်သေးတော့တာဗျာနော်တမန်အဲ့တော့ဒီသူကတော့မကောင်းမှုလမ်းကြီးကိုရှောက်နေတာပဲလို့ဆိုတော့မကောင်းမှုလမ်းရှောက်ရင်တော့မနေ့ကပြောသလိုပဲမကောင်းမှုလမ်းလျှောက်တဲ့သူရဲ့ပန်းထိုင်ကလည်းရှိတာမဟုတ်လားဗျာရှိပါဗျာမကောင်းမှုလမ်းလျှောက်တဲ့သူရဲ့ပန်းထိုင်ကဘာလို့လို့ဆိုတော့ငါရဲလဲဖြစ်နေတာပဲငရဲဆိုလို့လည်းတော့မသိပါဘူးလို့မလုပ်လိုက်နဲ့တော့မှန်ပါဗျာမသိတဲ့ဟာငရဲမဟုတ်ဘူးဟုတ်တော့မှန်ပါဗျာဘာလို့ဆိုငရဲစီကိုကိုယ်ကသွားရမှာမဟုတ်ဘူးဗျာတော့မှန်ပါဗျာမကောင်းမှုလုပ်တဲ့သူကသွားရမှာမဟုတ်ဘူးမှန်ပါဗျာအဲ့အဖြစ်ကြီးကမကောင်းတဲ့အဖြစ်ကြီးငရဲကြီးကလူဖြစ်လူကြီးရောက်လာတာတော့မှန်ပါဗျာအဲ့လူကြီးရောက်လာတဲ့ခါကျအဲ့လူကတော့စင်ရဲတော့တာပဲလို့ပြောပြောမှာပါတော့မှန်ပါဗျာအဲ့တော့အဲ့လူမျိုးလို့စင်ရဲလို့ပြီးသွားသလားဆိုလည်းပြီးမသွားဘူးဗျာသူကလည်းပဲဒီမကောင်းမှုကဘာငါမတော်တဆလုံးပြီတာငါတော့လုံးဖို့တော့စိတ်မကူပါဘူးတဲ့ဟောဒီလိုလည်းရှိတာပေါ့နော်မှန်ပါဗျာမရဘူးမတော်တဆတော့အာယုနဲ့တွေ့ရင်တော့ဒါဟုတ်ဆိုပြီးတော့ထလာပြီးတော့မကောင်းမှုပဲရောက်ပါပဲဗျာနော်မှန်ပါဗျာအဲ့လိုဖြစ်တဲ့အတွက်အဲဒါဘောဖာမိပြီးဒီကလာလူဖြစ်မချမ်းသာနေဘူးလို့ပြောရချမ်းသာအဲ့ဒီမကောင်းရသည်ရောက်သွားမှမချမ်းသာလားလို့ဆိုတဲ့ခါကျတော့ခုတငရဲဆိုငရဲရောက်သွားမှချမ်းသာမချမ်းသာလားပိဋ္ဌာဆိုလည်းပိဋ္ဌာဖြစ်သွားမှမချမ်းသာလားအဲဒိဋ္ဌာဆိုလည်းဒိဋ္ဌာဖြစ်သွားမှချမ်းသာလားမဟုတ်ကိုကိုကဒိဋ္ဌာလားဖြစ်တယ်ကိုကိုကပိဋ္ဌာလားဖြစ်တယ်ကိုကိုကငရဲဖြစ်တယ်ကိုကိုကအတုတကယ်ဖြစ်တယ်လို့ဒီလိုပြောမှာပေါ့နော်ကိုကိုကလားဖြစ်တာဆိုတော့ကိုကိုကကိုဟာကိုကြတော့မသိဘူးရတယ်နော်မှန်ပါကိုဟာကိုကြမသိပေမဲ့ဟောတဖြည်းဖြည်းတဖြည်းဘေးရလူတွေကသိတည်လာပြီကိုအချင်းကကြသွားပြီဟုတ်လားတမပါဗျာဘကောင်းတာကိုလှုပ်လိုက်လို့ဘကောင်းတာလှုပ်တာကြောက်ဟောလို့အဲဘကောင်းတာအိတ်ဘကောင်းတာအိတ်လို့မလို့ဘကောင်းနဲ့အာယုန်နဲ့တွေ့ရင်တခါထပ်ပြီးတော့အဲ့ဒီအိတ်တဲ့စိတ်ကနိုးထလာနိုးထလာလို့တခါထပ်ပြီးတော့ဘကောင်းနဲ့အလုတ်ကလည်းလှုပ်ပြီဒါကိုကိုထပ်လှုပ်ပါလည်းမသိဘူးအဲ့ဒီပါလည်းမသိဘူးနှုတ်ထပါလည်းမသိဘူးဒါကတော့ဝတ်သုံးပါလဲတာကိုမသိတာပေါ့နော်မှန်ပါဗျာအဲမကောင်းမှုလို့တာသူ့ရဲ့ကိုယ်မကောင်းအောင်ခါရယောက်တိယောက်ျက်တစ်ခုခုလှုပ်လို့မလို့ဟိုမကောင်းမှုလှုပ်မိတာပါလို့လည်းဖြစ်တာဗျာနော်မှန်ပါဗျာသူလည်းသူကဘဝချင်းကြောင့်သူဖြစ်တာလို့ထင်နေတာဗျာတော့တကယ်ကျတော့သူ့စီမှာအဲ့ဒါရှိနေလို့ဖြစ်တာဗျာနော်မှန်ပါဗျာအဲ့လိုရှိနေလို့ဖြစ်တာသိနေတော့မကောင်းမှုဟာငါစီမှာလဲနေတာလို့မသိဘူးရတော့တမပါဗျာအဲလဲနေတာလို့မသိရကြအဲ့မကောင်းမှုလဲလဲလဲရောမကောင်းမှုစီကိုလည်းပဲသူဆိုင်တော့မှာတော့တမမကောင်းမှုရဲ့ဆိုင်ရောက်ရာကငရဲလို့ပိတ်တာလို့အတူတကယ်လို့ဆိုင်ပြောပြီပေါ့နော်တမပါဗျာဒိဋ္ဌာနဲ့ဆိုင်ဟိုအဲ့ဒါကိုဒိဋ္ဌာဖြစ်သွားလဲကိုဒိဋ္ဌာဖြစ်တာမသိဘူးရတော့တမကိုပိတ်တာဖြစ်လဲကိုပိတ်တာဖြစ်တာမသိဘူးရတော့တမပါဗျာကိုကိုသူအတူတကယ်ဖြစ်လဲကိုအတူတကယ်ဖြစ်တယ်ဆိုတာမသိဘူးရနော်အတူတကယ်ဆိုတာဘယ်လိုဟာကြီးပါလဲလို့တော့မှမသိကြဘူးရနော်မှန်ပါဗျာအဲ့လိုတရိစ္ဆာန်ဆိုတာလဲအကောင်ပလောင်တရိစ္ဆာန်နေတာသိတာဗျာနော်ကိုတရိစ္ဆာန်ဖြစ်တာမသိဘူးရတော့မှန်ပါဘုသူစိတ်ကတရိစ္ဆာန်စိတ်ဖြစ်သွားပြီဟုတ်လို့လားနော်မှန်ပါဗျာသူ့ရဲ့ပြုဘုံနေမူဘုံနေကလည်းပဲတရိစ္ဆာန်အပြုဘုံဖြစ်သွားပြီဗျာနော်မှန်ပါအဲ့လိုဆိုတဲ့အကြံကိုကိုသာကိုဖြစ်သွားလို့မသိတာဗျာနော်ဘေးရလူတွေကတော့ဟာဒီပြောတော့ရိုက်သွားပြီဟုတ်ပါဘူးမထင်ကြပါဘူးလားထင်ကြပါတယ်ဗျာထင်ကြပြီဆိုသူ့ဘောမှာအမြင်တွေကတော့ short ကုန်ကြပြီနော်တမပါဗျာဒီသူတင်းတော့အမြင်ပေါင်းလို့မဖြစ်ဘူးကြက်တင်တဲ့အခါလေးတော့ပေါင်းမှဖြစ်မှာပေါ့နော်မှန်ပါဗျာဟောပေါင်းတာတင်းတာတွေလည်း short သွားလို့ကိုယ့်ရည်ချင်းတွေကိုသူကမြင်သွားတယ်လို့ဖြစ်သွားတာဗျာနော်တမပါဗျာကဲအဲ့လိုဆိုတော့ကို့မှာမနာဘူးလားဗျာနာပါတယ်ဗျာနာတယ်ဗျာနော်အဲအဲ့လိုနာတာကိုလည်းကိုတိလို့လားဆိုရင်အဲ့ဒါအတိတော်မတိဘူးပြတ်တော့မှန်ပါဗျာဗျာတွေကကိုယ်ကိုဘယ်လိုမြင်သွားပြီလို့ဆိုတာတိဘူးပြတ်တော့မှန်အဲ့ဒါတကယ်ဖြစ်နေကြတဲ့လူတွေကြည့်သားပါနော်မှန်တကယ်ထင်ရှားနေတဲ့သူတွေပေါ့နော်တိဘူးသူတို့ကိုသူတို့ကတော့မတိဘူးပြတ်တော့မှန်ပါငါဘာမှလို့လဲတော့ငါဘာလဲနဲ့ဆိုတာသူတို့ဒီလိုငါဘာမှလို့လဲဆိုတာအဲငါ့ကိုလူကိုလူလို့တော့မင်းမမှတ်ဖဲလားဆိုတာမျိုးလို့အဲအဲ့လိုမျိုးပြောကြတာဗျာနော်မှန်ပြောကြသေးတယ်ငါ့ကိုလူမမှတ်ဘူးလားပေါ့ငါ့ကိုလူမမှတ်လို့သူဒီလိုပြောလိုက်တာလို့တကယ်တော့သူ့ကိုလူလို့မမြင်လို့မဟုတ်လို့ပြောလိုက်တာဗျာနော်ဟိုတော့ကလည်းနော်အဲငါ့ကိုလူမမှတ်လို့လှုပ်လိုက်တာလို့ဒီလိုထင်တာဗျာနော်အဲအဲ့လို့ဆိုတော့
ငါဘာကောင်မတ်တယ်နဲ့မမေးကြဘူးလားခင်ဗျာမေးပါတယ်ခင်ဗျာဖြစ်လာတယ်ဘာကောင်မတ်တယ်ဆိုသူကတော့သူ့ကိုသူဘာကောင်မတ်မသိဘူးသူကလူမဟုတ်နေတော့နော်လူရင်ချင်းကြနေလူမဟုတ်ပဲဗျာနော်ခင်ဗျာလူအမေကမွေးထားလို့လူဖြစ်နေတယ်လို့တော့ကျွတ်တို့လည်းသိကြတာပေါ့နော်လူမေကမွေးထားတာအတိုင်းလူကဖြစ်နေတာမဟုတ်ဘူးဗျာနော်အဲလူမေကမွေးထားပြီပါလို့ခဏသူ့ရဲ့အမှုရာအပြုလောက်ကပေါ့နော်အဲ့ဒီအလောက်ကမှားပြီလို့ဆိုလို့ရှိရဲ့သူကပြောပစင်တော့ဒီအကုသိုလ်လုပ်ငန်းလုပ်ပြီလို့ဆိုရင်အကုသိုလ်လုပ်ငန်းလူလုပ်ရတာမဟုတ်ဘူးလူလုပ်ရတာဟာမဟုတ်ပေမဲ့လို့လေသူကတော့တခါလေအဲ့ဒီလုပ်ငန်းကိုလုပ်လိုက်ပြီဆိုရင်တော့သူလည်းလူဖြစ်ကနေချောချသွားတာဗျာချောချသွားတယ်ဆိုတော့သူကလုပ်ပြီးပြီးတော့တာပဲမဟုတ်ဘူးလားဆိုတော့ပြီးဘူးရတော့ဘူးရဖြစ်တာပဲလို့ထားပါဦးနားလေအောင်ကြုတ်ပြောထားခဲ့ပါပြီဗျာဘူးရဖြစ်တာလို့နော်ပါဗျာအာတို့ကံလို့ရင်လုံတော့ကစိတ်တိုင်းရိပ်သွားတယ်လို့ထင်တာနော်ပါဗျာလုံတော့ကစိတ်တိုင်းလုပ်ပြီးရင်တော့ပြေသွားပြီလို့ထင်တာဗျာနော်ပြေဘူးပါဗျာသူကပြေအောင်ဆောက်သွားတဲ့သဘောအိတ်သွားတာပဲဟုတ်ပါဗျာအလုပ်တော့ဟာရတော့တော်မလှပါပါဘူးဗျာနော်ပါပါဗျာတချို့ဆိုလို့ရှိရင်တခါလေဆဲပလိုက်တာတွေငောက်ပလိုက်တာတွေဟုတ်တော့မှန်ပါဗျာရိုက်ပလိုက်တာတွေရှိတာတော့မှန်ပါဒါနဲ့ခုတ်တတ်ပလိုက်တာတွေအထိရှိတာပါနော်ရှိပါတယ်ဗျာအဲအဲ့လိုမျိုးလို့လူကတော့ပြောပစွန်တော့ရက်ဆက်တယ်ဗျာနော်မှန်အဲ့ရက်ဆက်တာကသူကဒါအမေမွေးတဲ့သူ့အမေတို့သူ့အဖေတို့ကနေဇာတိပါလာတော့မဟုတ်ဘူးဗျာနော်တကယ်တော့သူလည်းလူပဲသူကခါရဲအဲ့လိုမျိုးလိုရက်ဆက်တာငကူတွေကလိုရက်ဆက်ခုတဲ့အတွက်အဲ့ရက်ဆက်ခုတာသူ့စမှာအိတ်နေလို့ရက်ဆက်ထိုင်တာနော်အဲ့လိုဆိုတော့ရက်ဆက်တဲ့အတိုင်းလည်းရက်ဆက်ပြီးရက်ဆက်အိတ်ကြီးအိတ်သွားတယ်ဗျာအိတ်သွားတော့လေသူကဒီလိုရက်ဆက်မဲ့လူရက်ဆက်တဲ့လူဆိုတာသူ့မတိရပါဘူးဗျာနော်ဘေးကလူကြနော်အဲအဲ့ဒါနေရက်ဆက်ရဲကနေပြီးတော့ဟောအဲ့လိုမျိုးလိုအာယုန်နဲ့တွေ့ပြမင်းဆိုရင်ထလာပြီးရက်ဆက်တဲ့ဟာကြီးကတခါလေလူသိပ်ပြောက်တဲ့ဟာကြီးကထလာကြအဲလူသိပ်ပြောက်တဲ့ဟာကတော့အာယုန်ကခဏတွေ့တာဆိုတော့သူကလည်းခဏထမှာဗျာနော်အဲ့နေတဲ့ဟာကြီးကတော့တစ်နှစ်လက်မကဘူးဟုတ်လက်ထမှာပဲနော်10နှစ်လက်မကဘူးသူထမှာပဲအနည်း20 30အစိတ်အကုန်မသေးဘူးချင်းအဲ့ဒါကြီးကတော့ตุ๊ดาบ่เผยช้าได้เนาะถ่าบ่าเว้ยเนาะแกดูสิตุ๊บาเนี่ยเผยช้าบ่ทู่บอกมาบ่เนาะครับครับตุ๊บาเนี่ยเผยช้าบ่ทู่สว่าบอกไล่ได้แต่จ้ะตุ๊เผยช้าได้สนิทกูติกูบ่ติอยู่อ่ะเนาะครับครับติกูบ่ติอูรู้สุดแล้วคันจ้ะတော့ตะแกกูด่าไอ้หลูก็တော့ตะหน้าเสียจริงดูบอกมาบ่เนาะครับตะแกတော့อริยะแม็กกะปฐมอริยะแม็กกะตุ๊เผยช้าได้แม็กเว้ยเนาะครับครับคือจ้ะကိုကရိုက်ထားတယ်ကိုကငေါက်ထားတယ်ကိုကဆူထားတယ်တပတ်သူကပြားတောင်ခါရတယ်အောင်သူလှုပ်ထားတယ်ပေါ့နော်လှုပ်ထားတယ်ဆိုရင်ဩငါဒါကြီးပါလိုက်တာပေါ့နော်ဒီခုနတန်တရားကိုသိရင်ပေါ့နော်မှန်ပါဘူးဩဒီဟာကြီးကငါမပြောက်ဘူးအခုငါအဲစိတ်တွေအဲ့တော့ကလို့မဆိုးပါဘူးမဆိုးပြီမှလို့လည်းပဲတကယ်တော့ငါဒီမှာအဲ့နေရရှိတယ်သိရမှာပေါ့နော်မှန်ပါဗျာငါဒီမှာအဲ့ငါสูรว่าเซรว่าใหญ่ตรงอ่ะปุ๊ตรงอ่ะปอเนาะเอกายฤวสีฤอป้าฤปอเนาะกายฤวสีฤมโนฤอป้าฤไอ้นี่อป้าฤโอ้งาหลุดตรงอ่ะถ้าရှိတာหลุดပြီးငါไม่ရှိဘူးလို့လူတိုင်းလူတိုင်းအဲ့လိုထင်တာပဲဗျာเนาะတကယ်တော့หลุดပြီးရင်အိတ်နေတာဖြစ်သူ့ဒီမှာအိတ်သွားပြီသူဥနောက်ထဲမှာအိတ်သွားတာပါဗျာလူဒီမှာဆိုတာเนาะဥနောက်ဆိုတာလဲလူတကူလုံးကြီးကိုထိတ်ချုပ်ထားတာဆိုတော့အဲလူတကူလုံးကြီးပြောလိုက်ရင်လည်းအုံနောက်ရောက်တာပါပဲဗျာနော်အဲအုံနောက်လို့ဆိုတာပါအုံနောက်လည်းကျွတ်တော့ဟုတ်ဒီပတိမြင်ဘူးရှာတာမဟုတ်ဘူးနော်လူတိုင်းဒီပါအုံနောက်ကတော့ရှိတယ်ရှိဘူးလို့လည်းအဲ့အုံနောက်လည်းလူတိုင်းတော့မှလူအုံနောက်ဆိုတာမြင်ဘူးကခဲရမှာရဲ့နော်မြင်ဘူးလည်းတိပါဟုတ်ပါဘူးသူကလည်းတောက်ကြီးလို့လူမျက်ကြီးလို့လို့ဒီလိုပဲတိပါပါပဲနော်အဲ့တော့ဆိုလိုတာကတော့အဲ့ဒီကိုအဲ့ဒီအုံနောက်ထဲရောက်သွားတယ်ဆိုလူတကူလုံးရောက်သွားတာပဲဗျာနော်လူတကူလုံးကဒါပေမဲ့အိတ်သွားပြီဘာဘကုံထင်ရှားတော့ဘာဘကုံထင်ရှားတော့ပြီအဲ့လိုအာရုံနဲ့နောက်ထပ်တနေရာလေးဖြတ်ခနဲ့ဆိုတွေးလိုက်ပြန်လဲပေါ်ဖြတ်ခနဲ့ဆိုထလာပြန်ပြီဗျာနော်မှန်ပါဗျာအဲထလာတဲ့အခါကျတော့လေတစ်ခါထပ်ပြီးတော့ဒါမျိုးကလည်းပဲလုံးပြန်ပြီဗျာအဲ့လိုဆိုရင်ဒီလူပြတ်သားတာဟုတ်တယ်မို့လားဟုတ်ပါပြီဗျာအလုံးလိုးလိုက်တာဟာမာပြင်းတဲ့လူဟာခဏလေးလှုပ်လိုက်ပြီမလို့လေအဲ့လူကတော့ခဏလေးတင်ပြတ်သားတာမဟုတ်ဘဲနဲ့ရပြင်းလို့မရအောင်ကိုပြက်သွားတော့မလားတမန်ပါဗျာရန်ကုန်မပြင်းတတ်တော့
ဟုတ်လို့ဆိုတော့အဲ့နေတာကို तू ကမခေါ်နိုင်ပဲတမန်ပါဗျာအဲ့နေတာကိုမခေါ်နိုင်တဲ့ကြာ तू อ่ะဟောသူ့ကို तू အဲ့လိုမျိုးလိုလဲနေတယ်လူလို့မသိဘူးတမန်ဟုတ်နော်ဒီမကောင်းမှုကြီးတဲ့မှာငါလဲနေပြီလို့ဆိုတာမသိဘူးပေါ့နော်အဲ့လိုမသိတဲ့ခါကျတော့အဲ့ဒါကို तू ဘာနာတော့တာပါနေမြန်မာဟုတ်ပြန်တော့ဘာနာနေပြီးတော့ကံလို့ရင်ဝိပက္ခဖြစ်တာဟာနင်ဒီဝိပက္ခနေပြီးတော့လဲကိလေသာနေပြီးတော့ထတာဟာကိလေသာထရင်လဲဒီကံကလုတ်တာဟာဒီလိုလဲနေတဲ့စက်ကိုသူကမြင်သွားတဲ့ခါကျတော့အဲ့စက်မြင်သွားလို့ရှိရင်အဲ့ဒါကိုပြန်ဖြေရမြင်မှဖြေလို့ရမှာတော့မှန်ပါဗျာမမြင်ဖြေလို့မရဘူးအဲ့မြင်တော့ဘယ်လိုဖြေရမှာလို့ဆိုရင်တော့အေးငါဆဲတာဟာ တကယ်တော့ဒါလုတ်ဖို့မဟုတ်ဘူးပဲငါဆဲတာငါ့ကိုဆဲသူကြီးဖြစ်နေစေတယ်ငါရိုက်ရင်လည်းပဲငါ့ကိုရိုက်သူကြီးဖြစ်နေရိုက်တတ်သူကြီးဖြစ်နေစေတယ်ပေါ့ရိုက်ခံသူဖြစ်တာမဟုတ်ဘူးเนาะတမန်ပါဗျာရိုက်တတ်သူကြီးဖြစ်နေတယ်အဲ့ဒါလိုပဲငါနေပြီးတော့လူယူလိုက်တယ်ဆိုလို့ရှိရင်လေလူယူတာတော့မဟုတ်တော့ဘူးမဟုတ်တော့ပြီဘလို့လူယူတဲ့လူကြီးတော့ဖြစ်နေတယ်တမန်ဟုတ်နော်လူယူတဲ့
တယ်ဆိုတာဒီတန်တရားလင်တာကိုသိပါတော့မှန်ပါဗျအဲ့နေတဲ့ဝိဘက်ဆိုတဲ့ဒီတန်တရားကိုဝိဘက်ဆိုတာသိရင်တော့ထတာလည်းသိပါတယ်ဗျာတော့မှန်ပါဗျဟောဒီဝိဘက်ကနေပြီးထသေးတာဆိုတာဝိဘက်မသိတော့မသိဘူးဗျာတော့မှန်ပါဗျအဲ့ဒီထတာလည်းစိတ်ဆိုးတာထတာပေါ့တော့အဲ့အဲ့ဒီထတာလည်းသိပါတယ်သိပါတယ်ခဏပဲဆိုတော့အဲ့ဒါထတာကိုမနေနိုင်တဲ့ခါကျထပြီးခါသူလှုပ်ချာလှုပ်လိုက်တာပေါ့ရမ်းလိုက်တာပေါ့ဗျာတော့ရပါလေရန်နာလည်းတည်တယ်ရန်နာလေးလည်းခဏပဲထတာလည်းခဏဟုတ်နော်ဟောအဲ့ဒီဟာတော့ထာဝရပါဟုတ်တော့လားเนาะအဲ့ဒီဟာထာဝရဆိုတော့ဟာငါဒါကြီးရတော့ငါလူသူဖြစ်နေငါလူသူဘယ်လိုလုပ်ပြီးငါဖြစ်မလဲဟုတ်နော်ငါလူသူကငါလူရောဖြစ်ချင်ပါလေလူရောဖြစ်အောင်ဘယ်လိုလုပ်ပြီးရမလဲမပြေနိုင်ကြဘူးရเนาะတကယ်ကြတော့လူရောပြင်းနေတယ်လို့ဆိုလို့ရှိရဲ့အဲ့ဒီခုနဆိုးတဲ့ဟာကိုတခါလေပြန်ပြီးတော့ပြောပြန်လာရမယ်เนาะမှန်ပါဗျာသိုးတာကိုပြောပြန်လာရမယ်လို့ဆိုရယ်ကိုကနေပြီးတော့တခါလေအဲဆဲဆိုးပြီးတော့ရန်ထောက်ပြီးတော့ပြစ်လိုက်ချင်တယ်ဆိုရယ်ဆဲဆိုးပြီးတော့ရန်လုတ်ပြီးတော့ပြစ်လိုက်တာတကယ်ကိုသူလွန်ကျူးတာဟုတ်လားဗျာမှန်ပါဗျာအဲ့လွန်ကျူးတာကိုပြန်ဖြေရမယ်မှန်အဲ့လွန်ကျူးတာကိုပြန်ဖြေမယ်ဆိုကိုကလွန်ကျူးထားတယ်ဆိုရယ်အေးငါ့ကိုအဲ့ရလေးတော့ဒါခွင့်လွှတ်ပေးပါပေါ့ဒါအားလေစိတ်ကလည်းပဲမထိန်တက်ရနေပြီးတော့အဲ့လိုဖြစ်သွားတာပေါ့ပြောလိုက်ပဲပေါ့ဗျာတော့တကယ်ဆိုတော့အဲ့ဒါအစဆုံးစပြီးတော့လွန်ကျူးတဲ့ဟာကိုနော်အဲ့လွန်ကျူးတာကိုပြန်လှန်လိုက်တာပဲဗျာနော်မှန်ပါဗျာတကယ်လို့ပါကိုကနေပြီးတော့အဲဆောက်တော့အောင်းအောင်းဆဲဆဲဆူဆူပြောတယ်ဆိုတာအဲသူဆောက်တော့ဆဲဆဲဆူဆူပြောတာကနောက်ဆုံးနော်သောတော့အောင်အောင်ဆဲဆဲဆူဆူပြောကျင်တယ်လို့ဆိုတာသူအိရာနေပြီးတော့ထားမှာမဟုတ်လားတမန်ပါဗျာသူအိနေတာလည်းရှိရပဲအိနေတာရှိတဲ့ခါကျဒီအိနေတာကိုသူနှိုးပဲဝင်စားပဲပေါ့နော်အဝင်စားစားတမာတိလှုပ်တယ်ဆိုတာသိုးတဲ့တမာတိလှုပ်လိုက်တာမှန်ပါဗျာသိုးတဲ့တမာတိလှုပ်လိုက်တဲ့ခါကျပါသူကအဲ့ဒါပါအဲ့သိုးတဲ့အလုပ်လှုပ်ခိုးရစိတ်ဓာတ်တကနည်းနည်းတိုးတက်လာတိုးတက်လာပြီးတော့သူစိတ်ကနှိုးလာပြီလေသူအဲအဲ့လိုပဲဒီအဲခုနကဆိုးတာကြီးရောက်ဖို့အတွက်စိတ်ထပ်ပါဗျာအဲနိုးလာအဲနိုးလာတဲ့ခါကျပါလေဟောတော်တော်ကြီးကိုစိတ်အားရှိလာပြီဒါစိတ်ကိုအဲ့လောက်ကြီးအကြာကြီးတစ်ခုတစ်ခုပြောနေတာဆိုတော့မသိနိုင်အောင်လို့လို့တော့ရှိတာပေါ့နော်မှန်ပါဗျာအဲလိုနိုးလာပြီးတဲ့ခါကျတော့မှဟုတ်ခါရဲအဲ့ဒါကိုသူပွားလိုက်တော့စိတ်ကပြန်ထလာပြီနော်မှန်ပါအထလာပြီဆိုမှသူကနေပြီးတော့အဲ့လိုမျိုးလို့လူသူရှင်းတာမှုမျိုးလို့ဒီအဲ့ရုပ်တွေရှင်းတာလာဗျာတော့အယုတ်တွေရှင်းတန်းလာတယ်အဲ့ရုပ်တွေရှင်းတန်းလာတဲ့အခါကျတော့ဟောပါပြောလဲပြောစရာရှိလဲပဲပြောပါတယ်လူသူလို့ပြောဒီကအတိုင်းပြောလာရအဲ့လိုလုံးစရာရှိလဲပဲလူသူလို့လုံးစရာရှိရတဲ့လို့အဲ့လိုဆိုတော့အဲ့လူသူရဲ့ဆိုးတဲ့အပြောတွေအပြုတ်တွေအနေတွေဟုတ်လားဒီအပြောတွေအပြုတ်တွေအနေတွေကခုတတော့ကထတာရည်ရဲ့နိုးတာရည်ရဲ့ဝေစားတာရည်ရဲ့ဆိုတာရည်အရင်ဖြစ်တယ်အဲ့မဲ့ကျွတ်တော့ကိုယ့်ကို
ထတာမှလည်းမသိပါဘူးအဲ့လိုနိုးတာမှလည်းမသိဘူးဝေစားတာမှလည်းထကြွတာမှလည်းမသိဘူးပြတော့မှန်ပါပြီအဲ့ဒီလိုမျိုးလိုနိုးတာတွေအဲထတာတွေမသိတာဆိုတော့အဲ့ဒါတွေမသိတော့ဒါတွေကဘာလို့ဖြစ်တာဒါတွေကဘာလို့ဖြစ်တာဆိုအရင်တော့ကျွတ်တော့နေတော့လောက်ခဲ့ဘူးတာပြန်တွေးတာရဲ့ဟုတ်တော့ပြန်တွေးပြီအဲ့ဒါအနေပြီးပြန်ပြီးကြည့်တာပေါ့နော်ဟောပြန်ပြီးတွေးတယ်အဲ့ဒီတော့အနေထားမျိုးပြန်ပြီးမြင်တယ်ဒါလည်းစိတ်ပဲဗျာနော်ဟုတ်ပါဘူးအဲ့ဒီတွေးတာရဲ့မြင်တာရဲ့အရင်တော့မှားခဲ့ဘူးတဲ့ကိုဆိုးခဲ့ဘူးတဲ့ဟာကိုပြန်မြင်တာနော်ဟုတ်ပါဗျာတွေးတာရဲ့မြင်တာရဲ့ဝေစားတာရဲ့လိုကြတာရဲ့ထကြွတာရဲ့ငါးခုပေါ့လားဗျာဟုတ်ပါဗျာအဲ့ဒီငါးခုကတကယ်သူရင်နိုးတာเนาะမှန်ပါဘူးအဲ့ဒါကြီးလည်းဖြစ်ပြီးရောဟောသူကပါလို့လဲဆိုတော့တခါတည်းကိုသူ့ရုပ်တွေလည်းပျောက်သွားပြီမှန်ပါဗျာအဲသူ့နှုတ်တွေလည်းပျောက်သွားပြီသူ့ရဲ့ကိုယ်ကာယရဲ့လှုပ်ပုံရှားပုံလည်းပျောက်သွားပြီညာเนาะမှန်ပါဗျာအဲအဲ့ဒါဟာပြောဆိုတော့မကောင်းတဲ့ဟာနေပြီးတော့မကောင်းတဲ့ဟာဖြစ်တာပဲသူမကောင်းတဲ့ဟာဖြစ်နေတယ်လို့ဆိုတာဟောသူအဲ့ဒီအချက်အဲရှစ်ချက်နဲ့ဖြစ်တာပေါ့လားမှန်ပါဗျာဒီချက်ရှိချက်နဲ့ဖြစ်တာလို့ဆိုတော့ခါကြတော့ဒီချက်ဟာငါ့ကိုလူတို့ဖြစ်စေတာပဲငါ့ကိုလူတို့ဖြစ်တယ်ဖြစ်စေတာဆိုရင်တော့ဒီချက်ရှိချက်ထဲကခုနကတော့ဒီရုပ်ချက်၃ချက်ပေါ့ဗျာဒီရုပ်ချက်၃ချက်ကိုတော့ဖြစ်ပြောပြန်လှန်တော့မှ깟ပါပဲပေါ့ဟုတ်လားတမပါဗျာကိုကနေပြီးတော့ဆဲတယ်ဆိုရင်တောင်းပန်ပန်နဲ့ပြီးပြီးပါဆိုတာမျိုးလို့လောက်တာဟာတကယ်တော့ဒါဟာတိလပဲဗျာနော်တမပါဗျာเออตะแกไอ้ดีละหาบาเลยสู้ป้าเนี่ยหาก็เปลี่ยนตัดตาไปหมดล่ะป้าราแล้วม้าได้ยัดดีเจ็บผิดไปด้วยป้าราแล้วดีละไปอม้าดีละป่ะครับครับไอ้อม้าดีละโหตะคาเนี่ยกูก็หนีไปแล้วเปลี่ยนไปแล้วเผ็ดอ่ะครับครับเออหลูอ่ะเผ็ดอ่ะก็มาไม่ตีอูยะเนาะครับเออเผ็ดอ่ะก็มาไม่ตีตะชู่จ๋าก็เลยไม่ล้วยตาหลูละบาละไม่ตีหรอกเปลี่ยนเผ็ดตาไปแล้วสิล่ะป่ะเนาะย้ายย่าล่ะสู้ยกถอดแน่นี่ตัวอ่ะเออตะทีตาเตียวบ่เปียตู้อภิก็ได้ตลอดๆตัวจ่ายหลับมาตั้วไปแล้วสันเสร็จนี้ถอดท่าล่ะเด้สันเสร็จสร้าแล้วยั่วแล้วก็ถอดท่าบ่ยาบ่ไม่จ๋าอยู่ยั่วเนาะยั่วอภิเหมือนนั้นนี่มาตัวสันเสร็จถอดท่าไอ้สันเสร็จนี้แหละเดี๋ยวๆเนี่ยคณะๆลาไต่จ๋าเลยสวยเดี๋ยวๆเนี่ยคณะๆลาไต่สวยตัวรู้แล้วลงจองก็เนาะลุกเนี่ยล่ะเว้ยบ่เนาะลุกไปแม้แล้วเดี๋ยวๆไต่ไปสรแล้วตัวก็เลยไปปูไปแล้วอเมรันจี้เนี่ยสรแล้วก็จ๋าไต่หลุเลยยาแล้วสรไต่ล่ะบ่เนาะเออตะนี่จ้ะတော့ဓမ္မကြီးတယောက်ကသူ့ကြီးကိုလာတောင်းပါတာလေဟုတ်တော့ဓမ္မကြီးတယောက်ကသူ့ကြီးကိုလာတောင်းပါတယ်ဆိုတာအေးဗျာခင်ဗျာဒီကျုပ်ဓမ္မတိုက်တာဘယ်နှခါရှိနေပြီပေါ့အဲကျွန်တော်နဲ့ကျွန်တော်လူတွေနဲ့လည်းပဲအဲ့လိုပဲတိုက်တိုက်ပြီးတော့ပဲယူမလဲပိတ်ဆံရတာဆိုတော့အဲ့ဒါလုံးဖြစ်တာပဲပေါ့အဲ့ဒါကိုဒါအဲခွင့်လွတ်ပေးပါပေါ့သူ့ခဲကြည်ရခိုင်ပါထားကြည်ရထားပြုတ်ကျင်တာပြုတ်ပါလို့သူအဲ့ဓမြအဖြစ်ကနေပြီးတော့ဒါပြောပြန်လှန်နေကြเนาะဒီမှာသူဓမြမလုတ်ချင်တော့ဘူးကြေးကြုံပဲအဲလုတ်ပါတော့ပဲပေါ့ခင်ဗျာကျင်တတ်တဲ့ဟာကိုကျွန်တော်လုတ်ပါမယ်ပေါ့လားအဲကျွန်တော်ရေလုတ်ပြီးရဟာတော့ဖြစ်ခင်ဗျာခွင့်လုတ်ပေးပါလို့အဲတကယ်ကိုသူတောင်းပါတယ်တဲ့တောင်းပါတဲ့ခါကျအဲ့ဒီသူ့အဖေလုတ်တဲ့သူကနေပြီးတော့เออเบนပြောတာကကြားတာတော်တော်ငါဝမ်းတာရတာပေါ့ပေါ့အဲ့လို့ဆိုတော့မင်းဒါအဲငါဒီမှာမင်းအဆောက်ပဲလို့တော့သူဆက်ပါပေါ့ဗျာရှင်ပါအဆောက်ပဲလို့အဲ့သူအဆောက်ရရပြီးကြတယ်တပြတ်မတိုက်တော့ဘူးဗျာเนาะဒါမှကိုတပြတ်မတိုက်တော့ဘူးလေเนาะသူလိုရတော့အဲ့ဒီသူကလည်းပဲတိုက်စားလို့ရတဲ့ပိုက်စားဆိုတာတဲ့ကဲအလုလုပဲစားတော့ပဲပေါ့တော့အဲသူဒီဟာကိုก็ได้ไปแล้วอนันต์อยู่ไปแล้วลุอยู่ล่ะสุดาแท้เอตู้เนี่ยเจ๊จ่อဖြစ်เนี่ยลุค้านน่ะก็ไปลุไปแล้วเว้ยน่าซ่าတော့แค่รู้แกรู้สิตู้สีก็ชื่อแต่ใบษาก็กูก็နေไปแล้วอนันต์อยู่ไปแล้วลุด่าก็ดะซูว่าแต่ดิอกุโตเว้ยพอล่ะครับเนาะไอ้อกุโตกูเผาะๆหล่าไล่ด่าจ้ะတော့คุณน่ะโหลเจ๊จ่อขันไล่ด่าครับเนาะครับไอ้โหลเจ๊จ่อขันไล่เลยสุดาไอ้กังโหหล่าไล่ด่าเนาะครับအဲ့ဒီကံကိုလာနာဟိုအဲဖျားသွားပြီတကလားဥပုပ်ကလေးစောက်ပြီတကလားပတိလေးစိတ်နေဦးနဲ့ဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာမဖြစ်ဘူးတော့ဖြစ်ပြီအဲအဲ့ဒါမျိုးကတော့ဘယ်လိုဘက်ကိုဖြစ်ဘူးဟုတ်တော့မှန်ပါဗျာအဲ့တော့ तू ကဘာလို့ကိုယ့်ကိုဖိချလိုက်ကိုယ်မှားခဲ့တဲ့ဟာပေါ့နော်ဖိချလိုက်ပြီးတော့အဲ့ဒါတော့ဖြစ်ခွလွတ်ပေးပါပေါ့နော်ခွလွတ်နိုင်လို့ရှိရင်လေကျွန်တော်ခိုင်းနေတာခိုင်းကျွန်တော်ပဲဆန်လို့တပြားမှမပေးချင်နေဟုတ်တော့အဲ့ထမင်းကလေးတော့ခင်ဗျားတို့ကြွေးပြီးတော့ပဲကျွန်တော်
ခိုင်းတော့ဗောဗျာเนาะကဲအဲ့ဒီလိုမျိုးလို့လှုပ်လိုက်ပြီလို့ဆိုရင်တော့ဒါတော့ဖြင့်အရင်ကတည်းကတိုက်တဲ့အဖြစ်ကို तू လုံးဝစွန့်ထွက်လိုက်တာဟုတ်လားမှန်ပါဗျာအေးအဲ့ဒီလိုမျိုးလို့လှုပ်တာကကိုတော်ဘုရားကုသိုလ်ရခြင်းလို့လှုပ်တာဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်ဘူးရတော့ငါကူဟာဘာမှမဟုတ်ဘူးငါလှုပ်တဲ့မကောင်းတဲ့အဲ့ဓမြတိုက်တယ်ဆိုတဲ့အမှုကလည်းဘာမှမဟုတ်ဘူးလို့ဆိုတော့လှုပ်လို့ရလားမရပါဘူးเอ้ยตะเหมยတော့မတိုက်တော့ဘူးตะเหมยတော့မတိုက်တော့ဘူးဆိုယုံကလေးနဲ့ကဲပြီးပါဗလားမပြီးပါဘူးခင်ဗျာပြီးဦးတော့တကယ်ကိုဟောဒီလိုမျိုးလို့ตะเหมยတိုက်တာနဲ့ရှောင်းကျင်တယ်လို့ဆိုတာဆိုရဲလုံကလှုပ်လိုက်ငါတည်ရင်တော့ငရဲတော့မလာတော့ဘူးပါနောက်ပြေရောက်ပါပဲလို့ဆိုရဲစိတ်ကူးပြိုးနဲ့လှုပ်တာကအစိုးရောက်တယ်ဒီလားတော့အစိုးရောက်တယ်ဒီလားဟုတ်လားအစိုးရောက်တယ်ဒီလားဒီအမားကိုမလှန်နိုင်ဘူးရတော့အဲ့လိုမျိုးနဲ့ခါရဲအနိစ္စဒုက္ခအနတ္တနဲ့ပဋိစိတ်ပဲဆိုတော့ဗျာနော်မှန်ပါဗျာအဲ့အနိစ္စဒုက္ခအနတ္တငါတရားတိုက်တာတွေလည်းပဲတခါပြတ်သွားပါပြီအဲငါတရားတိုက်တာတွေလည်းပဲတခါရဲအနိစ္စရမရှိတဲ့အနတ္တတွေဖြစ်သွားပါပြီနဲ့အဲ့ဒါလေးကိုမြင်ပြီးကြလားသူကနေပြီးတော့အဲပဋိစိတ်တောင်အဲ့မြင်အောင်ကတော့ဝင်းနေတာပဋိစိတ်ရပါပေါ့နော်ပဋိစိတ်လည်းအဲ့ဒီဒီလာတော့မလုံဘူးလားလုံးနေပြီပဲအဲ့ဒီဒီလာကြီးကအစိုးရောက်တဲ့ဒီလာကြီးပဲဗျာနော်အဲ့ဒါလေးကလည်းတော်တော်ကိုတီးဖို့ကောင်းတဲ့အရာလေးဗျာနော်မှန်ပါဗျာအဲအစိုးရောက်တဲ့ဒီလာဆိုတာကခုနပြောသလိုပဲကိုတော်ဘွားမှာကောင်းမှုရအတွက်အဲစောင့်တည်တာပြောဆိုရင်လည်းပဲအဲ့ဒါလည်းပဲအစိုးရောက်တဲ့ဒီလာပဲနော်အဲ့လိုနဲ့ကိုပတိပဲစိတ်နေလို့မလို့ပတိစိတ်တာတဲ့မှာဒါအနိစ္စတွေဖြစ်တဲ့ဟာပဲငါလုံကနိုင်ရဲ့အမှားကြီးရပေါ့နော်အဲဒုက္ခတွေဖြစ်တဲ့ဟာပဲအတ္တတွေဖြစ်တဲ့ဟာပဲ ਨੇ အဲ့လိုလှုပ်လိုက်လို့ရှိရင်လည်းဘာမှမရှိတာဖြစ်တဲ့အတွက်အဲဒီဒီလာလည်းပဲပြောစွေတော့အရိယဒီလာမဟုတ်ဘူးဗျာနော်မှန်ပါဗျာအရိယဒီလာမဟုတ်ရင်ဘာဒီလာဖြစ်မှာတော့ဆိုရင်တော့ပုထုဇဉ်ဒီလာပဲဖြစ်ပါဗျာနော်ပုထုဇဉ်ဒီလာဆိုတာဘာလို့လို့ဆိုရင်တော့အစွန်ရောက်နေတဲ့ဒီလာကိုဝုဒ္ဓရဲ့ဒီလာလို့ပြောတာနော်မှန်ပါဗျာအစွန်ရောက်နေတဲ့ဒီလာဆိုတာကိုဒီခါလေအကောင်းစားတွေဖြစ်ဖို့ရာအကောင်းတဲ့ဟာတွေအကုန်လုံးကိုစင်သွားအောင်ဆောက်တည်မယ်ဆိုပြီးတော့ဆောက်တည်တာဒါကအစွန်တစ်ခုနော်ကာမအစွန်ပေါ့ဗျာနော်အဲ့လိုမျိုးနဲ့ကိုကနေပြီးတော့တရားထိုင်လိုက်တယ်ပฏิစိတ်လိုက်တယ်တရားထိုင်လို့ပฏิစိတ်တဲ့အခါပฏิစိတ်တာတို့လှုပ်တဲ့အခါကျတော့အကုန်လုံးအဲ့ဒီကိုလှုပ်ခဲ့တဲ့အဲကိုဘူးသို့ဘူးတာဘူးဖြတ်မှုလို့ဆိုတဲ့ဟာတွေကလည်းပဲအနေအဆာတွေဖြစ်သွားပြီဒုက္ခတွေဖြစ်သွားပြီအနတ္တတွေဖြစ်သွားပြီဆိုတော့အဲ့ဒါလည်းမလို့ချင်တော့ဘူးလားဗျာမှန်ပါဗျာအဲ့ဒီမလို့ချင်တာကလည်းဘာလဲလို့မေးလို့ရှိရင်အတ္တကိလေသာတိလာပဲဗျာနော်မှန်ပါဗျာဆိုလိုတာကတော့ဖြင့်ဒီဟိုရဲပါပဲဗျာအတ္တကိလေသာတိလာဆိုတဲ့ခါကျပရမတ်တိလာပေါ့နော်အဲပရမတ်တိလာဘုသူဇင်တိလာပဲဗျာနော်ပရမတ်တိလာဘုသူဇင်တိလာခုနတော့ကာမတိလာကဟုတ်တော့ဟောဒါလည်းပဲဒါသမုဒိတိလာပဲဗျာနော်သမုဒိကတော့ငါတရားတည်လို့ရှိရင်အဆူဆူကြီးဖြစ်တော့ပဲအဲ့လိုမဖြစ်အောင်အတွက်ငါကောင်းကောင်းဖြူဖို့လိုတယ်ဆိုတာဒါသမုဒိပဲပေါ်လာတာနော်ဟိုကကြတော့ဘာမှကိုငါအနိစ္စဒုက္ခအနတ္တဖြစ်တဲ့အတွက်ဘာမှကိုမရှိပါဘူးပြတ်သွားပြီလို့ဆိုတာမြင်တာပေါ့ဗျာနော်အမှန်ပါဗျာအဲ့ဒီတိလာကတော့အတ္တကိလေသာတိလာပဲဗျာနော်အတ္တကိလေသာတိလာဆိုတော့ဘယ်သူမှမသိကြဘူးဗျာနော်သမာကာမတုခန္ဓကနိယောကတော့နည်းနည်းသိကြသေးတယ်ဗျာနော်အဲ့ဒီတိလာအရိယတိလာဖြူဗျာဟုတ်လားသမာဗျာအရိယတိလာကတမ္မာတိလာပါဗျာနော်သမာအဲ့ဒါကတမ္မာတိလာမဟုတ်ဘူးလေဒါတော့အဲနောက်ဘဝမှာကကောင်းကောင်းလေးရဖို့ရာဆိုဆောက်တည်တာတမ္မာတိလာမဟုတ်ဘူးနော်အဲငါတော့ဘောကအကုန်လုံးကအနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်လို့ခြေကျင်လိုက်လို့မို့အဲဘာဘကုကပါတာမရှိတော့ဘူးလို့အဲ့လိုသိတာအဲ့လိုသိအောင်ဆောက်တည်လိုက်တာကပရမထတိလာကြီးဖြစ်နေတယ်ဗျာနော်မှန်ပါဗျာပရမထတိလာကလည်းအစွန်းတိလာနောက်ကတခါသမုဒိတိလာကလည်းပဲအစွန်းတိလာအဲ့ဒီအစွန်းတိလာဆောက်တည်ရုံနဲ့တော့ခုနတော့ကိုလှုပ်တဲ့ကံဘောနော်ကိုလုကိုလုတဲ့အကုသိုလ်ကောင်ပြတ်အောင်လှန်လို့မရဘူးဟုတ်နော်ဒါကြောင့်မလို့ဖျားနေပြီးတော့အဲ့ဒီအစွန်းရောက်နေတဲ့ရွေချက်တွေနဲ့ထောက်တည်တဲ့တိလာမဖြစ်နဲ့လို့ဒီလိုဆိုတာပေါ့လေကိုပါခဲ့တာကိုမြင်ဟုတ်နော်ကိုပါခဲ့တာကိုမြင်ပြီးတကလားအဲ့ဒီကိုပါခဲ့တာကြီးကိုတော့ဖြင့်ကိုပြောပြန်ကိုလှန်ရမယ်ပေါ့နော်ဥပမာလို့သူများဟိုလူတွေရက်တဲ့ခိုးတဲ့ဆိုးတဲ့သူများဟိုလူရင်းရရင်ကိုရင်းဆွေးရနေပြီးတော့
ไอ้ลุรายะดาโกราคือว่าเราลุกไม่ลุกတော့บาบิโลไม่ลุกมาแล้วรู้สึกโอ้ตุ๊ญาติมาเน่นน่ะเด้เข้าดุล่ะเนาะใช่มั้ยตุ๊ญาติเน่นน่ะอ๋องาแล้วลุกတယ်รู้สึกงาหลุเป็ดผิดนี่เด้เข้าดุล่ะเนาะไอ้ลุผิดแต่ด้วยงาก็เพียหลุเป็ดผิดเนี่ยลุกเองเนาะตูใต้จีเน่นน่ะตัวเลยมั้ยบ่เนาะไอ้ลุမျိုးลุผิดแต่ด้วยฮอดีดีล่ะก็เพียเราไม่จู้ลุ่นတော့หูลุโซไปแล้วท้อดีล่ะพอเปียเนาะไอ้คุณน่ะเราอ่ะซาเสะตะเหมียไต่แต่ฮะตะเหมียอีพระผู้อีลุบ่เนาะครับครับเกยเปียดีตูตะเหมียลุ่ยแค่แต่เออซาเสะจี้แค่ไปเสร็จเนี่ยแล้วเออตู้ไข่หินดาล่ะไข่เนาะท้าเยอะตัวท้าတော့ล่ะตู้กูอ่ะไล่ดาสรแล้วก็จ้ะเนาะครับเอ้อน่ะก็ตะแกกูกูดูลุกแค่แต่อป้าฤกูตัวนี่ไปเปลี่ยนไล่ดาไปพอล่ะครับครับเอ้ไอ้ดีล่ะก็ตําบาดีล่ะจ๋าเลยบอกจ๋าเนาะเอาล่ะสู้อสวนนี่ไม่หนีได้ดีล่ะผิดแล้วเนาะครับแล้วว่าด้วยห่มเหรอล่ะตู่ห่มครับครับเนาะอนิจจโลมีนพี่แล้วอนัตตโลมีนพี่แล้วท้อดีได้ดีล่ะห่มเหรอล่ะห่มครับครับแกบ่รู้สู้ได้ขนาดจ้ะอนิจจโลอนัตตโลมีนพี่ดีกว่าล่ะท้อดีได้ดีล่ะกะอสวนทุกข์ห่มล่ะเนาะครับไอ้โลเนี่ยน้องบัวโหซูๆวาๆนี่เป็ดเปียพี่ดีกว่าล่ะก้าวมองผิดมั้ยลูกเนี่ยดาตีละตะคู่ผิดมั้ยล่ะยาครับครับอ๋อไอ้ตีละนักคู่อ่ะอซวยออกได้สิครับไอ้นี่อซวยออกได้ตีละเนี่ยตัวเปลี่ยนลามาหมดกูหอบเนาะครับโกม้าโกเป็ดเปียตั้วสิจินเนี่ยสุยิงอซวยออกได้หาได้တော့ผิดมันหลานแน่ลูกรู้จักสุเนาะไอ้อซวยออกดาไม่ป่าเว้เนี่ยตะแกตัวม้าเนี่ยม้าနေได้ผิดหลูเนี่ยไม่ต้อနေได้อภิเษกกูมีน่ะบ่เนาะใช่มั้ยตะแกกูหลูเนี่ยไม่ซีเลียวနေบ่ไม่ต้อไม่เต็มผิดနေเลยลูกสาวมีนพี่ตะกะล่ะดีดีล่ะโอ้ชอบตีไล่บ่เนี่ยเนาะไอ้กูล่ะสวยแล้วไม่กูတော့กูสวยอ่ะโอ้ชอบตีไล่ตาบ่เนาะไอ้ตีล่ะก็มาตัมมาตีล่ะลูกจะบอกจ้ะเนาะตัมมาตีล่ะกูเผี่ยวไม่หลุดออกกูอ่ะเนาะใช่มั้ยไอ้ตัมมาตีล่ะอกุโลกูตะกะกุโลเนี่ยตะกะหลุดไล่ตาบ่เนาะไอ้ดิลูกสวยแล้วไอ้ล่ะตัมมาตีล่ะผิดตาไปไอ้ตมาตีละผิดตัวไปเสร็จเนาะไอ้ตมาตีละโหชอบดีชอบดีมันรู้ตะแกเมี้ยตัวล่ะรู้สึกเนาะเมี้ยเลยอูยะเนาะตู้ตู้ใส่เนี่ยคราวนี้ไอ้ดิโลမျိုးอายุเนี่ยติด้วยเองถ่าบาไปหมดล่ะถ่าครับเอ้พี่แล้วไอ้อะไรถ่าออกก็แล้วตู้อติเนี่ยก็แล้วโน้มาไปหมดล่ะครับตู้โน้ออกก็แล้วยังโน้อ่ะโน้ถ่าล่ะสรแล้วตมาตีอ่ะดีไม่ก้าวหมู่เนี่ยมาวนถ่าล่ะหมดล่ะครับโอ้ตมาตีอ่ะแลผิดท่าล่ะสรแล้วจะเวซ้าหมู่อ่ะแลผิดท่าล่ะสรแล้วก็จ้ะรอไอ้อะไรเนี่ยจ้างเนี่ยสิทธิ์เนี่ยจ้างเนี่ยมาเนี่ยเนาะยุทธะผัดตาล่ะคุณตายุทธ์ดินผัดได้ล่ะโอ้ยเนาะยุทธ์ดินผัดได้ล่ะสรไอ้ยุทธ์ดินไม่ผัดเนี่ยแล้วถ้าไอ้ตีละโหตมาตีเนี่ยบวาเลยสรถ่าเรากูบ่ถ่าเอาเวซ้าล่ะโน้จ้าเราไม่โน้จ้าเอาเวซ้าเรากูเวซ้าเอาตะแกรุ่มาถ่าล่ะเลยสิอีดีสิทธิ์ก็တော့งาတော့บ่หลุดတော့กูรู้สู้ไปแล้วหลุดฉินนี่ล่ะเว้ยพอถ่าล่ะวะเนาะเอ้ยหลุดฉินนี่ดาซวยกูก็โลกะยี่ก็เป็ดนี่พี่วะไอ้เป็ดนี่พี่สู้กระเเละอ้าเบ้ดีเนี่ยพี่เว้ยดาတော့ဖြစ်หลุดกูรู้สู้ไปแล้วเนาะไอ้ถ่าได้สิทธิ์กูหนิ่งไล่พี่โน้นี่เลยสิเลยเอ้ยโน้นี่โน้นี่ป่ะมีดายี่ก็တော့ခဏခဏတတိရနေတယ်ပေါ့နော်တတိတရားရဖြစ်နေတယ်ဆိုရင်တော့အဲ့ဒါလည်းဒါတော့ငါတတိအဝင်ခံလို့ဖြစ်ဘူးပေါ့နော်ဟုတ်ပါဗျာဒါတတိဝင်လို့ရှိရင်လောကပြတ်ပါပေါ့ပေါ့နော်အဲဒါနဲ့အဲ့ဒီတတိကိုလည်းပဲတွန်းနေပြီးရှင်းရမှာပေါ့နော်ဟုတ်ပါဗျာအဲ့ဒီမိစ္ဆာတတိဖြစ်နေဆိုတာမတတိနဲ့လို့ပေါ့နော်ဟုတ်ပါဗျာအဲခုနတော့ကမိစ္ဆာဝါယာမဖြစ်နေတာကြတော့လည်းပဲသူတာမဝါယာမနဲ့လဲလိုက်တဲ့ခါကျတော့ဟုတ်တော့မိစ္ဆာဝါယမပျောက်သွားမှာပေါ့နော်အဲ့လိုပဲမိစ္ဆာရဲ့တတိဖြစ်နေတဲ့အချိန်မှာကျတော့လဒါလူနိုးမိစ္ဆာလူနိုးနေတာပေါ့နော်မိစ္ဆာလူနိုးနေတာကိုတမ္မာလူနိုးတာနဲ့ပြန်လှည့်လိုက်တာပေါ့နော်အဲ့အဲ့လိုဆိုရင်တော့လည်းမိစ္ဆာတတိပြက်အဲမိစ္ဆာဝါသမာဓိပေါ့ဗျာနော်မိစ္ဆာသမာဓိဖြစ်နေတာသူကလည်းပဲဝေစားတာလည်းမိစ္ဆာလူကဝေစားတယ်ကြတော့သူအဲ့ဒါပဲဝေစားခြင်းပါပေါ့နော်ဟေးဒီလိုကတော့ငါဝေစားလို့ကိုဖြစ်ဘူးဒါရဲ့မဟုတ်နေတဲ့ဖြစ်ကြီးကိုပဲငါဝင်စားမှာကြိုက်ပဲဒါတော့ဖြစ်ဘယ်လိုပဲတိပြတ်တဲ့ဟာမဟုတ်ဘူးလို့ဆိုပြောလို့ ਨੇ သူအဲ့ဒီဘက်ကိုအထက်ထက်ဝင်စားလိုက်လို့ရှိရင်ဟောသူတမ္မာတမ္မာကြီးဖြစ်လာမှာမဟုတ်လားဗျာအဲ့တော့ခုနတော့ဟာအဲတမ္မာဝါစာတမ္မာကမ္မတတမ္မာဇီဝဆိုတဲ့တိလာတွေကိုဆောက်တည်တယ်တိလာတွေဆောက်တည်ထားလို့ရလားရပါဗျာရအောင်နော်အဲ့ဒီတိလာဆောက်တည်ထားပြီပဲသူကစိတ်ဓာတ်ပိုင်းဆိုင်ရာဒီတိလာကိုကျိုးပဲ့စေတဲ့စိတ်ဓာတ်တွေကလည်းရှင်၅ခုဤတော့ဖြစ်လာပါလားအဲ့၅ခုဤတော့ဖြစ်လာတာဆိုတော့တစ်ခုတိုင်းတစ်ခုတိုင်းကိုသူလိုက်ဟိုတဲ့ပြောင်းပြန်လှန်တယ်လို့ပေါ့ဗျာဒီရုပ်ရဲ့အမှုမှုပြောင်းပြန်လှန်တယ်လို့
ไอ้คุณน่ะเหรอวายามะหรือสุดะถ่าได้หาแล้วเผาเปลี่ยนลาบาเว้ยไม่ใช่วายามะนี่พี่รอตัมมาวายามะเผียวไอ้ลุไม่ใช่ตติยะนี่ตัมมาตติเผียวไม่ใช่ตมาริยะนี่ตัมมาตมาริเผียวไม่ใช่ดิฐิยะนี่พี่รอตัมมาตมาริเผียวหุ่นเนาะไม่ใช่ติกัปปะนี่พี่รอตัมมาติกัปปะเผียวอ๋อไอ้ลุไม่รู้ดูถ้าเกิดว่ากงลุปัดปี้ตั้วบีสวยเนาะหลุดไปหรอล่ะครับอ้าไม่ใช่หรอกดีไม่สาผิดกว่าเนาะครับไอ้ตัวမျိုးလို့ဒီခုနအကုသိုလ်လုပ်ငန်းပေါ့เนาะအကုသိုလ်လုပ်ငန်းဖြစ်တယ်အပြောအကုသိုလ်ဟုတ်လားအပြုအကုသိုလ်ဒီအကုသိုလ်တော့မျိုးတွေကဓမျိုးမျိုးနဲ့သူအကုသိုလ်ဖြစ်မှာပေါ့ครับအဲအကုသိုလ်ဖြစ်ပြီဆိုရင်အဲ့အကုသိုလ်ကိုသူဖယ်ရှားပါသူ့ကိုဖလားမှာပေါ့เนาะလန္နာကအရိယာပဲဟုတ်เนาะအဲ့လိုမျိုးလို့ဝိသာနဲ့လောက်တာကတော့ဒါကပုထုဇဉ်မဲ့ပေါ့နော်အဲပုထုဇဉ်မဲ့ကိုကျွတ်ရနေပြီးတော့အဲအဲ့တိုင်းပဲအဲထားထားပဲဆိုရင်တော့ရဘူးရနော်သူ့ပုထုဇဉ်ရဲ့အဲခရုံးကိုပေါ့နော်အခိုးတဲ့ဟာကိုပုထုဇဉ်ရဲ့မဲ့နဲ့လောက်ပဲဆိုရင်တော့ပုထုဇဉ်ရဲ့မဲ့ကပြီးအောင်မဟုတ်ဘူးသူ့ကိုတွေ့အနေထားရမဟုတ်ဘူးသူ့လူကြီးသူ့မရဲ့ဆူဆုံးမချက်ကလေးအရာအေးခိုးတာမကောင်းသေးဘူးအခုတော့ရှောင်းပါပဲဆိုတာမျိုးလေးနဲ့ပေါ့နော်ကဲဒီလောက်ကလေးနဲ့တော့လေဝိရဒီမဟုတ်ဘူးဗျာနော်ဝိရဒီဆိုတာကအရတီဆိုတဲ့ဟာရဲ့ပြောပြဗျာနော်အရတီဆိုတာရတီဆိုတာကမျိုးမွေ့လျော်တယ်ပြောတော့ရတီဆိုတာသမဏလို့ပြောတာပဲအာယုံပဲဗျာနော်ပြပါဗျာအဲ့ဒီအာယုံကိုခရဝိရတိဆိုဝိတဲ့ခရတားမြင့်လိုက်တာပေါ့နော်အဲတားမြင့်တယ်ဆိုရင်အာယုကိုမရှိတော့ဘူးတရားတရားရလို့ဟုတ်တော့ကိုဟုတ်ကိုမဟုတ်တော့ဘူးဗျာနော်ဆိုဆက်တော့ဆက်တော့တယ်ဒါလေးရှောင်းလိုက်ပြီးတာပဲဆိုတာမျိုးလေးမဟုတ်တော့ဘူးဗျာနော်အဲလိုမျိုးလို့ရှောင်းလိုက်တဲ့အခါကျတော့သူကတကယ်ကိုဒီခိုးတာတော့ဖြစ်ငါလုတ်ကိုမလုတ်တော့ဘူးဟာလို့ဆိုပြောဒါရှောင်းလိုက်တာဗျာနော်အဲ့ဒါလည်းပဲခုနကဟိုလေမိစ္ဆာဝါစာတွေနဲ့အော်မိစ္ဆာတွေဖြစ်တဲ့အစိုးရောက်နေတဲ့ဟာတွေနဲ့မဟုတ်ဘူးညတော့အစိုးရောက်နေတဲ့ဟာတွေနဲ့မဟုတ်တာဖြစ်တဲ့အတွက်သူကသာမာဖြစ်ရပါဘူးတော့အစိုးရောက်တာတွေနဲ့ပဲအင်္ဂါခိုးတာဆိုတာတော့လက်လျှောက်ပဲဆိုပြီးရှောင်းတာကြတော့သူကအရတိပဲညတော့ဟောဆိုခိုးစရာလည်းအခုမကြုံသေးဘူးမကြုံသေးဘူးအလူစရာလည်းမကြုံသေးဘူးလို့ဆိုတော့မကြုံသေးတော့လေဟေးမကြုံသေးတဲ့အတိုင်းကနေပါပဲလို့ဖြစ်တော့ဒါတော့အရတိပဲပြောကြတယ်နော်အဲ့လိုမျိုးပဲနဲ့အာဒါရီယအနိစ္စတွေပါဒုက္ခတွေပါအနတ္တတွေပါဒီခိုးတာဆိုတာတွေပါဗျာခိုးတာဆိုတာတွေပေါ့ပါအနိစ္စတွေပဲအပြက်တွေပဲဒုက္ခတွေပဲဆင်းရဲတဲ့ဟာတွေပဲအနတ္တတွေပဲဘာမှအနစ်သာရမရှိဘူးခိုးတာဆိုတာနဲ့အဲ့လိုမျိုးလောက်လုပ်တဲ့အခါကျတော့လည်းပဲဒါလည်းအာရတိပဲအဲ့လိုမျိုးလို့အနိစ္စဒုက္ခအနတ္တဖြစ်တယ်လို့ဆိုတာသုံးသပ်ပြလိုက်တဲ့အခါကျတော့ဒါတော့မရှိသွားတော့ဘူးလေမရှိသွားတော့ဘူးဆိုတော့ခိုးเสียဆိုးเสียမရှိသွားတော့လေအဲ့လိုအာယုဇီကိုမရောက်တော့ဘဲနဲ့နေရဆိုတော့အဲ့ဝိရတိရမဖြစ်တော့ဘူးအာရတိပဲဖြစ်တယ်မရှိနေတော့မရှိမှမရှိပဲဘယ်လိုလုပ်ခိုးရမလို့ခိုးရမလို့တိုက်ပါမလို့ဘယ်လိုပြောရမလဲပေါ့နော်အဲ့ဒီဟာလဲမခိုးဘဲနေတာပါမခိုးဘဲနေတယ်ဆိုတာဟာခိုးချင်းမှရှောင်ကျင်းနေတယ်လို့ပြောရမှာပေါ့နော်အဲမတိုက်ဘဲနဲ့နေတာလဲတိုက်ချင်းမှရှောင်ကျင်းနေတယ်လို့ပြောရမှာပေါ့နော်ရှောင်ကျင်းတော့ရှောင်ကျင်းပါရဲ့သူရှောင်ကျင်းတာဘာနဲ့ရှောင်ကျင်းတာဆိုရင်တော့အာယုမရှိပဲနဲ့ရှောင်ကျင်းနေတာဟုတ်နော်အာရတိလို့ပဲပြောရမှာပေါ့နော်အဲ့လိုပေါ်တော့ဝိရတိဆိုတာကြတော့ဘုသူ့တေချာမြင်တယ်လောက်ကူလောက်ကူကဒီဟာတော့ဆိုတော့ဟုတ်နော်အဲ့လိုရှောင်းတာကြမှာဝိရတိလို့သူတို့ပြောကြတယ်လေဝိရတိဖြစ်ဖို့ဆိုတော့ဘာလို့ရတယ်လို့လို့ဆိုရင်တော့ပင်မဒီရွယ်ချက်ကြီးကိုပြောရမှာပေါ့နော်ခိုးတယ်ဆိုတာပင်မရွယ်ချက်ကကိုရဖို့ခိုးတာပဲမခိုးဘူးဆိုတာကြတော့ကိုမရကျင်လို့မခိုးတာမဟုတ်ဘူးဟိုနောက်ဘဝမှာဘဝဆိုးတော့မှာဆိုးရင်လို့ခိုးတာနော်ဘာဆိုးတာမှဆိုးရင်လို့မခိုးတာဆိုတာသူခိုးကျင်တဲ့အာယုံကတော့သူရှိနေတာခိုးကျင်တဲ့အာယုံရှိနေတဲ့ဖြစ်တော့သူဝိရတိမဟုတ်ဘူးလို့သူပြောကြပါလို့နော်အာဒီခိုးတယ်ဆိုတာအနိစ္စဖြစ်တယ်ဒါသူလည်းဖြစ်ပျက်ကြီးပဲဘုရားဒုက္ခဖြစ်တယ်ဥဒ္ဒဆိုးသွားတဲ့ဟာကြီးပဲနတ္တဖြစ်တယ်ဘာအနိစ္စရမှာမရှိဘူးလို့ရှုတာပေါ့ဗျာဒီခိုးတာပေါ့နော်ဘာအနိစ္စရမှာမရှိဘူးလို့ဆိုရင်တော့သူ့အနေနဲ့ဟောဘာမှဟောခိုးစရာမရှိဘူးလားရှိဘူးခိုးစရာမရှိတဲ့အတွက်သူကခိုးတာနဲ့လွတ်တယ်ဆိုတော့ခိုးစရာအာယုံကိုမြင်ပြီးတော့မခိုးတာမဟုတ်ဘူးခိုးစရာအာယုံမမြင်တော့အနေစာတွေဒုက္ခတွေအနတ္တတွေနဲ့နှလုံးသွင်းတာမဟုတ်လားအဲ့ဒီခိုးစရာအာယုံကိုမမြင်တော့လို့မခိုးတာဆိုတော့
အတ္တိတိလာပဲဗျာနော်တကယ်ကိုကိုခိုးရအာခိုးရအာကိုမြင်ပြီးတော့နေသားနဲ့ဟောဒီခိုးရအာရောကဟုတ်ကူမဟုတ်ဘူးခိုးတာမပန်ဘူးခိုးတာကိုမမြင်တာမဟုတ်ဘူးနော်ခိုးတာမပန်ဘူးခိုးတာတခါလေငါ့ကိုလူပြက်ဖြစ်စေတယ်အဲ့လိုဆိုဒီခိုးတာမပန်တာကြီးဖြစ်တဲ့အတွက်ဒါတော့ဖြစ်ငါလုတ်ကူမလုတ်ထိုက်တော့ငါလူပြက်ဖြစ်တာဆိုတော့ငါ့ကိုမပြက်အောင်လုပ်စင်တော့အမခိုးမှဖြစ်ပါတော့ဟောသူဒီလိုဖြစ်တာပါနော်အဲ့ဒါကြတော့အစွန်းနှစ်ခုကလွတ်တဲ့ခိုးတာမခိုးတာဖြစ်တဲ့အတွက်အဲ့ဒီတိလာကဘာတိလာလဲလို့မေးနော်ဝိရိယတိလာဟုတ်နော်အဲ့လိုသတ်တာလဲဒီတိုင်းပဲလိန်တာလဲဒီတိုင်းပဲအာယုန်နေငှပါမှားတာလဲဒီတိုင်းပဲပေါ့ဗျာအဲ့ဒီမှားတာလဲပဲမှားတဲ့အာယုန်ကိုပျောက်ဖျောက်ပြီးကြလားမမအောင်လုတာရဲ့ဟုတ်တော့လားတမအဲ့ဒါလဲပဲအရဒီတီလာဟုတ်ပါပါအဲမမပါလို့ရှိရင်ငါဘွားတော့သိုးတော့ပါပဲနောက်ဘွားပေါ့နော်အဲမမကိုနေမငါနောက်ဘွားကောင်းပါလို့ဆိုပြီးတော့အဲသူကနေပြီးတော့အဲ့ဒါလုတာလည်းမမြားပဲနေလုတာမဟုတ်လားမှန်ပါဗျာတကယ်တော့ခိုးတာရဲ့သိုးတာရဲ့လိန်တာရဲ့တတ်တာရဲ့အဲ့ဒါတွေရဲ့မားတာကို့မှာကိုတခါတကယ်မားနေတာဆိုတာမြင်ရမှာမဟုတ်လားဗျာဟုတ်လို့ဆိုရင်တော့အဲငါခိုးပြီးသွားရင်ငါလိန်ပြီးသွားရင်ငါတတ်ပြီးသွားရင်ဟုတ်ပါနော်အဲငါကနေပြီးတော့သူတို့တခါတည်းသေးသေးဆိုဆိုနဲ့လိန်လေးကောက်ကောက်လှုပ်ပြီးသွားပြီဆိုရင်မဲအဲ့ဒါကြီးကငါစီမှာဖြစ်ကြံခဲ့တာငါစီမှာဖြစ်ကြံခဲ့တာဖြစ်တဲ့အတွက်ဟောရာကြီးကိုငါစီမှာဖြစ်ကြံခဲ့တာယူငါတိနေပြီအဲ့ဒီနေဖြစ်တဲ့အတွက်ဒါတော့ဖြစ်တာလုတ်ကုန်မလုတ်ပါဖြစ်ပါနဲ့အဲ့လိုဆိုမှဝိရတိဖြစ်မှာပေါ့လားမှန်ပါဗျာအဲ့တော့ဒီသီလလို့ဆိုတဲ့ဟာကိုကိုကျွတ်တို့ပမာတွေလည်းပဲတယောက်မှသီလမဆောက်တည်တတ်ပါဘူးလို့ပြောရမှာပေါ့နော်မှန်ပါဗျာတရားရဲ့သီလခေါ်တာပေါ့ဗျာမှန်ပါဗျာအရိယသီလကိုမဆောက်တည်နိုင်ရပါဘူးလို့ပြောရမှာနော်အရိယသီလမဆောက်တည်တော့ခဲ့ဘယ်လိုဆောက်တည်တော့လို့ဆိုလို့ရှိရင်ကာမနဲ့လည်းဆောက်တည်ရပါတယ်နော်မှန်ပါဗျာဒီအရိယဒီလာ၆တိမ၆တိရဲ့ကတော့ကြောင့်မရေကြနေပါလေဟာငါအရိယဒီလာတော်တယ်မဒီဒီလာ၆တိမငါသိလို့ရှိလဲပဲဘွာတော့ရပါနဲ့ဒါကတော့ကာမဒီလာနော်မှန်ပါဗျာအဲ့လိုမျိုးပဲတဲ့တခါအဲဘယ်လိုပေါ့နော်ဘာဒီလာလဲပရမတ်ဒီလာပရမတ်ဒီလာတော့ဘာဆိုအိဋ္ဌာပဲကွာဒုက္ခပဲကွာအနတ္တပဲကွာနဲ့ရှုလိုက်လို့ရှိရင်ကိုကျင်တဲ့စိတ်ကမရှိသွားတော့ဘူးလေမရှိမှမရှိပဲနဲ့ခိုးစရာမှမရှိပဲနဲ့နိစ္စတွေဒုက္ခတွေအနတ္တတွေဖြစ်နေမှာတော့ငါပဲခိုးတော့မှာလဲဟာဆိုတော့သူကလည်းခိုးခြင်းကိုရှောင်တာအဲ့ဒီဒီလာနဲ့လည်းရှောင်တာပဲဗျာနော်မှန်ပါဗျာအဲ့ဒါကတော့ပြောမစွေလို့ထိရှားအောင်ပြောရင်တော့ဟိတာအထုတ်နေတဲ့သူတွေသောက်တည်တဲ့ဒီလာကဟောပရမတ်ဒီလာပရမတ်ဒီလာအဲ့လိုပဲနဲ့နောက်ဘဝဟောပြောတာဟောပြောပြီးသိမြင်နေတဲ့သူတွေသောက်တည်တဲ့ဒီလာကကာမဒီလာကာမဒီလာပဲဗျာတော့ဒီဒီလာသမုဒိဒီလာပဲနော်အဲ့သမုဒိဒီလာနဲ့သောက်တည်တာလည်းပဲဘုရားရဲ့ဒီလာမဟုတ်ဘူးဟုတ်ပါဘူးဗျာအဲ့မတရားရခြင်းတော့တူးတယ်ခိုးရတာချင်းနဲ့တူးတယ်မလိတာချင်းလည်းတူးတယ်အဲ့မတတ်တာမခိုးတာမလိတာရဲ့ရည်ရွယ်ချက်ကတော့၃မျိုးပြားတာဗျာသမုဒိရည်ရွယ်ချက်နဲ့လည်းမတတ်မခိုးမလိတာလုပ်တယ်အဲ့လိုနဲ့ပရမတ်ပရမတ်အတိနဲ့အမြင်နဲ့လည်းပဲယူပါယူပါပါပရမတ်ပါပဲဗျာမှန်ပါဗျာယူပါယူပါအမြင်နဲ့လည်းပဲမတတ်တာခိုးတာလုပ်တယ်အဲ့လိုရိတ်တာပါအားထုတ်တဲ့သူတွေကတော့တော်တော်လေးကိုပဲအဲသူတို့အတွင်တံပြောင်းသွားတာပေါ့နော်မှန်ပါဗျာသူတို့အတွင်တံပြောင်းသွားတယ်ဆိုသူတို့သူတို့သီလာပြောင်းသွားတာနော်မှန်ပါဗျာဒီချိန်တော့အဲသူမိသားစုမှာသူသိမထင်မထင်သလိုကောက်ကောက်ကိုယ်ယူနေတဲ့စကားတွေပြောပလိုက်တာတွေဆိုရိုက်ပလိုက်တာတွေဆိုလုတ်တယ်လုတ်မယ်ဆိုတော့ဗျာမှန်ပါဗျာဒါလို့လို့ तू ကဒိတာကသွားအားထုတ်လိုက်ပါဗျာဒိတာသွားအားထုတ်လိုက်ရင် तू အဲ့လိုမျိုးလို့ရဲပုပ်ပုပ်ဆဲဆဲဆူဆူတော့ तू မလုတ်တော့မှန်ပါဗျာလုတ်တော့ဒါအရိယတိလာဟုတ်ရဲ့လားဟုတ်ပါဗျာဟုတ်ဘူးရတော့ဘုရားကာရပရမတ်တီလာပဲဗျာနော်မှန်ပါဗျာဘာလို့ဆိုအနိစ္စတွေဒုက္ခတွေနတ္တတွေလည်းဒါမဟုတ်တာကြီးပဲလို့ဒီလိုတိလို့ဘို့လို့ဟုတ်လားမှန်ပါဗျာအဲလိုဖြစ်တဲ့အတွက်အဲ့ဒီတီလာဟာကျုပ်တို့ဘုရားရဲ့တီလာဟုတ်ရဲ့လားဟုတ်ပါဘူးဗျာဘုရားရဲ့တီလာမဟုတ်ဘူးဗျာဘုရားမပေါ်ခင်ကဘာသာရေးသမားကြီးရဲ့တီလာပေါ့ဗျာမှန်ပါဗျာအဲ့ဒီတီလာဟာပရမတ်တီလာပဲနော်မှန်ပါဗျာအဲ့လိုဘို့နဲ့တာမန်လူတွေကတော့လည်းပဲရှင်းဘွားတွေနောက်ဘွားတွေတဲ့ဟောပြောတဲ့တရားတွေကိုနာထားပြီလို့ဆိုတော့ဟေးတို့သိပြီးသားရဲ့အမောသွားရအောင်ပါဟာပေါ့နော်အဲ့လိုဆိုရင်တော့ငါတို့ကမဟုတ်တာလှုပ်ထားလို့ရှိရဲ့ဒီလားမဆောက်တည်ပဲနဲ့နေလိုက်လို့ရှိရင်တော့တို့မဟုတ်တာကြီးရောက်သွားလိမ့်မယ်ဗျာပေါ့အဲ့လိုမျိုးလို့မရောက်ရအောင်ပါတော့ဖြစ်ဒါကာမဒီလားပေါ့နော်အဲ့ဒီဆောက်တည်ပြီဆိုရင်တော့အဲ့ဒီကာမဒီလားဘုရားရဲ့ဒီလားဟုတ်ရဲ့လားဟုတ်ပါပါဗျာ
เออคุณน่ะยุบายุบาดีลาขอบ่เปียนอนเนี่ยพระอุทายุบายุบานี่ลงจ๋าละโอ้ยุบายุบาเนี่ยที่มาซอดดีแล้วดีลาอ๋อพระฮอดได้ดีลาห่อยล่ะบ่ครับพระเอ้าส่วนเนาะแล้วพระฮอดได้ดีลาบ่ฮู้แต่หาเนี่ยก็อารติดีลานี่ขอล่ะบ่เนาะครับพระอารติดีลาเว้ยดาบอกเลยครับเนาะครับตูอายุก็တော့เออฉิเนี่ยเว้ยรู้ย่อจ๋าส่วนเนาะအဲ့ဒါမှာဝိရတိတီလာဆိုတာကျတော့ခုနအစွန်းနှစ်ခုမကြီးရဘူးเนาะအဲ့ဒီအစွန်းနှစ်ခုမကြီးတယ်ပဲနဲ့ကိုကိုဒီတီလာဟာတော့ဖြစ်ဒီအလေးအကျင့်ဇိုးကြီးရတော့ဖြစ်မားကိုမားတယ်လူကိုကောင်းကိုမကောင်းဘူးပေါ့เนาะအဲ့လိုဖြစ်တဲ့အတွက်ဒါတော့ဖြစ်ရှောင်းကိုရှောင်းမပဲလို့ဆိုပြီးတော့သူကအဲ့လိုရှောင်းတာကိုတော့ဝိရတိတီလာလို့ဘယ်လိုပြောကြတော့เนาะအဲ့ဒါကိုတမ္မာတီလာလို့ခေါ်တာဗျာเนาะမှန်ပါဗျာဝိရတိတီလာကိုပဲတမ္မာတီလာလို့ခေါ်တာဗျာเนาะအဲဝိရတိတီလာမဟုတ်တပြားကတော့တမ္မာတီလာမဟုတ်ဘူးဗျာเนาะတမ္မာတီလာမဟုတ်ရင်ဘာတီလာလို့ဆိုမိစ္ဆာတီလာတမ္မာရဲ့ပြောပြဟာမိစ္ဆာမိစ္ဆာပဲဗျာเนาะတမ္မာတီလာမလုံးမချရတော့မိစ္ဆာတီလာဖြစ်မှာပဲဟုတ်เนาะအဲမိစ္ဆာတီလာဖြစ်တော့ကောင်းပြီဒီလိုဆိုရင်တော့သူစိတ်ကဒီတီလာတော့တမ္မာတီလာနဲ့ဆောက်တည်ထားလို့အဲမတတ်တာလဲလုံးပြီးခိုးတာလဲအဲလုံနေပြီဟုတ်တော့လားဒါဖြစ်တော့ဘူးခိုးဖြစ်တော့ဘူးမလေးဖြစ်တော့ဘူးမဆဲဖြစ်တော့ဘူးဟုတ်တော့ကျမအဲ့ဒီဒီလာတွေတော့သူမပြတ်တော့ဘူးမပြတ်တော့ပြီပဲလို့လည်းပဲသွားတခါလဲစိတ်ဓာတ်တွေကတော့ထအောင်ပါပဲပေါ့ထအောင်ပါပဲစိတ်ဓာတ်တွေကထပြီလို့ဆိုရင်တော့အဲ့လိုပဲမိစ္ဆာနဲ့မိစ္ဆာနဲ့မိစ္ဆာသမာဓိပေါ့ဗျာသမာဓိအဲမိစ္ဆာဒီမိစ္ဆာသမာဓိနဲ့သူကစိတ်ဓာတ်တွေထနေတယ်ဆိုရင်တော့လည်းပဲအဲ့ဒါကိုမိစ္ဆာသမာဓိနဲ့ဟိုပဲပြန်ပြီးတော့ဖြေးနေရင်တော့ရပါဘူးလားရပါဘူးဗျာဒါစိတ်ထားတော့မထအောင်နေပါတော့မယ်လို့အဲ့လိုလေးနေရင်တော့လည်းခဏပဲရပါပဲเนาะမှန်ပါဗျာဒါစိတ်နိုးတာလည်းမနိုးအောင်နေပါတော့မယ်ဆိုခဏပဲရပါပဲเนาะဒါစိတ်ဝင်စားတာလည်းမဝင်စားအောင်နေပါတော့မယ်ဆိုနောက်လည်းပြန်ဝင်စားပါပဲနောက်လည်းစိတ်နိုးပါပဲနောက်လည်းစိတ်ထပါပဲเนาะအဲ့ဒီလိုမျိုးနဲ့တမ္မာနဲ့စိတ်မထအောင်လုပ်ရမယ်ဗျာเนาะเออตามาเนี่ยเว้ยที่คุณน่ะอสุนึกคู่ป่ะเปียอสุนึกคู่อ่ะลွတ်แต่หาโหตามาหลุပြောတာเนาะตามาครับอสุนึกคู่อ่ะลွတ်เอาใต้ท่าเราแท้มาตามาอสุนึกคู่อ่ะลွတ်ပြီးတကလားစိတ်နိုးတာကိုလည်းแท้มาตามาอสุนึกคู่อ่ะลွတ်တဲ့หาเนี่ยเว้ยစိတ်ဝင်ท่าเราကိုလည်းပဲမဖြစ်အောင်လုပ်ပါလို့ဘယ်လိုပြောရပါပေါ့ตามาครับแกไอ้ဒီလိုလုပ်ပြီးဆိုရင်တော့ดูตามาตมาธิตามาตติตามาวายามะလို့ဘယ်လိုပြောရပါပေါ့เนาะเออตมาวาสาตมากัมมนาตมาอยู่ตีละแหละเว้ยตัวตมาเนี่ยหลุดไปตะคายคุณน่ะสิทธิ์ทิ้งเนี่ยรู้สึกตู้สิทธิ์ทิ้งน่ะคุณน่ะกามะเนี่ยละทิ้งทิ้งมาเปียเนาะครับเออโหเนี่ยยุบะฤอายุบะฤเนี่ยละทิ้งทิ้งมาบ่ล่ะครับกามะฤเนี่ยทิ้งทิ้งยุบะอายุบะฤเนี่ยทิ้งทิ้งตาฤอสอไม่รู้ดิครับครับคือจะตีๆชายๆดีอายุเนี่ยถ่าได้ด้วยน่ะดีรู้ผิดตาเออดูไม่รู้ไม่เผี่ยวก็တော့ถ้าก็ကားရဲ့အထကိုမခံနိုင်တော့ဘူးလို့ဆိုပြီးတော့ထိရင်တော့လည်းပဲခုနအစွန်းလွတ်တဲ့ထိဖြစ်သွားပြီပေါ့နော်အစွန်းလွတ်တဲ့စိတ်ထိဖြစ်သွားပြီဖြစ်တဲ့အတွက်တာမာနဲ့စိတ်ထိတာဖြစ်သွားပြီတာမာနဲ့စိတ်ဒီမနိုးအောင်လုပ်တာဖြစ်သွားပြီတာမာနဲ့စိတ်ကိုမဝင်ဝင်စားတာမဖြစ်အောင်လုပ်သွားပြီပေါ့နော်အဲ့လိုလုပ်သွားပါသူကတကယ်ကိုသူညာပေါက်လာမှာမဟုတ်လားဘာလို့လို့ဆိုတော့ကဲသူခိုးတယ်ဆိုလို့ရှိရင်သူခိုးတာကိုအဝိရတိနဲ့သူပယ်လိုက်ပြီဟုတ်တော့တာမာနဲ့ပယ်လိုက်ပြီတာမာနဲ့ဒီခိုးရအောင်မလုပ်တဲ့အလေးချက်ကိုသူလှုပ်သွားပြီပေါ့နော်လှုပ်သွားတဲ့အခါကျတော့အဲသူမိစ္ဆာနဲ့ကတော့ထအောင်ပါပဲစိတ်ကလည်းနော်မိစ္ဆာနဲ့ထအောင်ပါဆိုတော့ဒါထလို့ဖြစ်ဘူးငါခုနကတော့ဒီတီလာဆောက်တည်ထားတယ်ဆိုဟောဒီတီလာတကယ်ကောင်းတဲ့အရာဖြစ်တယ်ဒီတီလာပြတ်သွားလို့ရှိရင်အဲငါမကြိုက်ဘူးဒီစိတ်ထတာကြီးကိုเนเนลิกว่าเผบาไปไล่ลูกชื่อเออเปลี่ยนพี่แล้วดีดีละเป็ดมาบ่ล่ะครับๆเออดีไส้นูราโหงาเนี่ยตู้ขึ้นลึดท้าไล่เลยกูขึ้นลึดท้าไล่ลูกชื่อเอออ๋อดีดีละเป็ดออกมาบ่ล่ะครับๆเออดีเวซ้าได้หาโหแล้วเว้ยกูขึ้นลึดท้าไล่ลูกชื่อเออตัวแล้วเว้ยเป็ดออกมาบ่ล่ะครับๆรู้ซื้อเนาะกูสอดตีท้าได้ดีละหุบเนาะกูยัดตีท้าได้ดีละโหดีဒီကဲသူသူရက်တည်ထားတဲ့အတိုင်းစိတ်မထအောင်ကတော့လွန်ကျူးကျင်တဲ့စိတ်မထအောင်ကတော့လောရမယ်လွန်ကျူးကျင်တဲ့စိတ်မနိုးအောင်ကတော့လောရမယ်လွန်ကျူးကျင်တဲ့စိတ်ဖြစ်တဲ့ဒီဝင်စားမျိုးတော့မဖြစ်အောင်နေရမယ်လို့ဆိုတော့ဩော်ဒါဆိုရင်တော့
မိစ္ဆာတဘာတိမိစ္ဆာတတိမိစ္ဆာဝါယမရရောပြုတ်ပြတ်တော့မှာပေါ့နော်တမ္မာတတိတမ္မာဝါယမတမ္မာတမာတိဟောဒီလိုခုပြောတော့မှာပေါ့နော်အဲ့ဒါပါအဲ့တမ္မာတတိရယ်တမ္မာတမာတိရယ်တမ္မာဝါယမရယ်ဘယ်လိုလုပ်မှာလို့ဆိုတော့ခုနကတော့တမ္မာနဲ့ကိုပဲမတတ်တာမခိုးတာကိုပြန်ကြည့်ပြန်ကြည့်ပြီးတော့ပေါ့ဗျာနော်အဲ့ဒါတွေနဲ့ရင်တော့ဟောရတယ်ဖြစ်တာကွာဟောဒီမိစ္ဆာဝါယမိစ္ဆာဝါယမမိစ္ဆာတတိနဲ့မိစ္ဆာသမာဓိတွေကြောင့်ဖြစ်တာပေါ့နော်မိစ္ဆာအဲ့ဒါတွေကတော့ငါအနိုးခံလို့မဖြစ်ဘူးဆိုပြီးတော့သူကအဲ့ဒါထည့်ရပါဗျာနော်အဲ့ဒါလိုထည့်သွားမှခုနကလည်းပဲဒီမိစ္ဆာမဲ့ခင်ကနေလွတ်သွားမှာနော်တမ္မာမဲ့ခင်ဖြစ်သွားမှာပေါ့နော်အဲ့ဒါတွေကနေအဲ့ဒီလိုရင်းကနေမှနောက်ကျတော့မိစ္ဆာဒိဋ္ဌိနဲ့လောက်တာမျိုးဖြစ်နေလို့ရှင်ကတော့လည်းပဲဟောသူလည်းပဲပြန်ပြီးတော့ပြောင်းအောင်ပါပဲပေါ့လားမိစ္ဆာဒိဋ္ဌိကိုလည်းဖယ်ပြစ်ပဲဟုတ်ကဲ့နော်မိစ္ဆာဒိဋ္ဌိဖယ်ပြစ်တယ်လို့မိစ္ဆာတင်ကပ္ပကိုလည်းပဲဖယ်ပြစ်မယ်မိစ္ဆာတင်ကပ္ပဖယ်ပြစ်တယ်ဟောသာမတင်ကပ္ပအာသူ့ကိုကြည့်လိုက်လို့ဒီအမားကြီးကမားကိုမားနေတာပေါ့နော်ဒီပြောတာပြူတာတွေနေတာတွေကမားကိုမားနေတာဖြစ်တဲ့အတွက်အဲ့မားနေတဲ့ဟာကိုဒါမှကောင်အဲဒီလူကိုအတွေ့အကြုံပြောင်းပြစ်မှာဖြစ်မှာဒီလူကိုအမြင်တွေကိုပြောင်းပြစ်မှာဖြစ်မှာတရားရင်မားတာဒီအတွေ့အကြုံဒီအမြင်တွေဒီဝင်စားမှုတွေဒီနှိုးကြားမှုတွေနဲ့ဒီထကြွမှုတွေကနေပြီးတော့ဖြစ်เสียမှာမဟုတ်လားမှန်ပါဗျာအဲအဲ့လိုမျိုးလို့သူကနေပြီးတော့ဒါပြောဆိုတီလာကိုပွားများတာပဲတီလာကနေပြီးတော့တီလာကိုတိုးတက်လာအောင်အတွက်သမာဓိနဲ့ပွားများလိုက်တယ်သမာဓိကိုတိုးတက်လာအောင်အတွက်ဟောပညာနဲ့ပွားများလိုက်တယ်အဲ့လိုမျိုးလို့ပွားလိုက်ပြီဆိုရင်တော့ခုနတော့အကုသို့ကံကိုအကျွတ်တော့အကုသို့ကံကလဲပတ်နေတာကိုကျွတ်တို့သိတာပေါ့နော်အကုသို့ကံကအကုသို့ဝိဘက်ဖြစ်အကုသို့ကိလေသာဖြစ်ဆိုတော့သူကဒီမထွက်တိုင်ဖြစ်မထွက်တိုင်ဖြစ်နေတဲ့အခါကျတော့အဲ့အကုသို့ကံကိုမလွန်မြောက်နိုင်ဖြစ်သူကအကုသို့ကံခါလေလှုပ်ပြီးသွားရဲ့အိတ်သွားတာဟုတ်ဗျာတော့ပါဗျာအိတ်ပြီးသွားရတယ်လည်းသူနိုးတာဟုတ်ဗျာနိုးတော့လည်းတခါအကုသို့လည်းပြန်ပြီးတော့လှုပ်တာမဟုတ်လားအမှန်ပါဗျာအဲ့လိုဆိုတော့ဟာဒီအကုသို့ကတော့ငါ့ကြောင့်ပြောက်ဘူးဟာပေါ့တခါတခါမရှိတယ်လို့သာဖြစ်နေတာမပြောက်ဘူးပေါ့ဒီအကုသို့ပြောက်အောင်အတွက်ဆိုတော့ဖြင့်ဒါသူ့နဲ့ဆန့်ကျင်ဘက်ကိုပွားနေပြီးတော့ပွားများရမယ်ပေါ့သူ့ရဲ့ဆန့်ကျင်ဘက်ဆိုတာကဘာလဲခုနကတော့အပြောပြုအနေကနေလဲပါတယ်ဟုတ်တော့လားနော်အဲ့ဒါရဲ့ဆန့်ကျင်ဘက်ကိုလှုပ်လိုက်တာပေါ့နော်လှုပ်လိုက်တော့အဲ့ဒီအကုသို့ကံဒီလာတွေကပြတ်သွားရောပြတ်သွားရင်လည်းတမာတိကလည်းပဲအကုသို့ကံလှုပ်ခွေအောင်လဲအကုသို့တမာတိလည်းပဲသူကလှုပ်ခဲ့တာပေါ့လားတခါအဲ့ဒါကိုလက်ထပ်ပြီးတော့တခါဖြတ်လိုက်တဲ့အခါကျတော့သူ့နဲ့ဆန့်ကျင်ဘက်ဘက်နဲ့ဖြတ်ပါနော်တဲ့အကုသို့ပညာလည်းပဲမိစ္ဆာဒိဋ္ဌိပေါ့လားအဲ့ဒီဒိဋ္ဌိကလည်းပဲဒိဋ္ဌိနဲ့ပဲဟောဒီအကုသို့ကံကဖြစ်တာဒီလိုဆိုရင်အဲ့ဒီအမြင်နဲ့အဲ့ဒီအတွေ့အဒိဋ္ဌိတွေပေါ့လားဟောအဲ့ဟာလည်းပဲအဲ့ဒါနဲ့ပြောင်းပြန်ဆန့်ကျင်ဘက်ဖြတ်ပြန်လှုပ်ရမယ်ကနော်ပြန်လှုပ်လိုက်ပြီလို့ဆိုရင်တော့ရှစ်ချက်လောက်ခါလေးပြည့်သွားပြီပေါ့နော်ရှင်းလုံးပြည့်သွားပြီလို့ဆိုတဲ့ကြဒီအကုသို့ကံကြီးကိုတည်သွားစီတာဗျာเนาะအဲအပြောတွေအပြုတွေအနေတွေလို့ဆိုတဲ့ဒီမကောင်းတဲ့အပြောအပြုအနေတွေဟာကံနေမဟုတ်လားအဲ့ဒီကံတွေကိုကံကိုကံအလျောက်တတ်တယ်ဟုတ်လို့လားเนาะအဲကံရဲ့ဒီဟိုအိတ်နေတဲ့သီလကိုလည်းအိတ်နေတဲ့ဒီကိလေသာကိုလည်းဟောသူကနေပြီးတော့တိတိထင်ထင်ထင်ရှားတဲ့ဟာနဲ့သူ့ဖျက်ပလိုက်တာပေါ့เนาะအဲ့တော့တခါနိုးထလာတဲ့ကံမူလကံရဲ့နိုးထလာတဲ့စိတ်ဓာတ်ကိုလည်းပဲတိတိထင်ထင်အမှန်မြင်တဲ့အမြင်နဲ့သွားနေဖြတ်ပလိုက်တာမဟုတ်လားအဲ့လိုဖြတ်ပလိုက်တာဆိုတဲ့အခါကျတော့ဟောဒီအကုသို့လောက်တာရက်ပြန်လဲလို့မရတော့ဘူးပြန်လဲလို့မရတော့ဘူးလို့ဆိုတဲ့အခါကျတော့ဒီအကုသို့ကံပြတ်သွားပြီမဟုတ်လားအဲ့အကုသို့ကံပြတ်သွားပြီလို့ဆိုတာအကုသို့ကဘသူကဖြတ်လို့ပြတ်တာလို့ဆိုတော့အရိယမဲ့ပေါ့လားအေးအရိယမဲ့ဖြတ်တဲ့အခါမှာဆိုတော့ဆိုရင်တော့အဲ့ဒီအကုသို့ကံကနေပြီးတော့ဖြောင်းပြန်ပြန်လှည့်ပြီးပြတ်တာနော်ဟိုကကြတော့အကုသို့ကံလောက်ပဲဆိုအတဲ့လောက်တာသူကတွေးတယ်တွေးလို့မလို့မြင်တယ်ဟောဒါပြင်တော့ဒီလိုလှည့်ပြီနော်တွေးလို့မလို့မြင်တယ်မြင်လို့မလို့ဝင်စားတယ်ဝင်စားလို့မလို့နှိုးကြားတယ်နှိုးကြားလို့မလို့ထကြတယ်အကြောလို့မလို့ရှင်းတာနဲ့ရှင်းတာလို့မလို့ပြုတ်မှုတယ်ပြောဆိုတယ်ဟောတဲ့ဒီလိုကြီးလဲနေပြီမှန်ပါဗျာအဲဒီညာလဲကြီးလဲနေပြီနော်ညာလဲကြီးလဲနေတာကကံနေပြာနော်ကံနေကညာလဲကြီးလဲနေပြီဆိုရင်အဲ့ညာလဲကြီးလဲနေတာဘယ်ဆုံးတယ်လဲလို့ဆိုရင်တော့
အဲပြောတာပြုတာနေတာကိုထုတ်သွားပြီအဲပြောတာပြုတာနေတာကိုတခါဖြတ်တဲ့အခါကျတော့အဲ့ပြောတာပြုတာနေတာနေစဖြတ်ပြုတ်ပြန်ပါအဲပြောတာပြုတာနေတာကမလုံနိုင်တော့ဘူးဟာပေါ့နော်အဲ့ဒါပေမဲ့လို့လေပြောချင်တာပြုချင်တာနေချင်တာရရတော့ဖြစ်မားချင်တာရရတော့ဖြစ်ငါထနေလို့ရှိသေးတယ်ဆိုရင်ထတာဖြစ်အာဒီထတာဘာလို့လို့ဆိုတော့သူနိုးနေတာကိုအဲနိုးနေတာကိုလည်းပြန်ဖြတ်ဟုတ်လားနော်ဒါပြောရမှာဖြစ်တယ်ဟုတ်လားအဲနိုးနေတာနေပြောလို့နိုးနေတာငါဝင်စားတာလို့မလို့နိုးတာဝင်စားတာပြန်ဖြတ်ဝင်စားနေဟုတ်နော်အဲဝင်စားတာပြန်ဖြတ်တဲ့အခါကျတော့ဟောလို့ဝင်စားနေရတော့တစ်ခါကြည့်လိုက်တော့သူထားကြွားတော့ဖြစ်နေလို့လေမြင်နေလို့ဝင်စားတာအေးမြင်တာလည်းမြင်တာမှားနေပါတော့မှန်တယ်အဲခါလဲလိုက်တော့ဟုတ်လားဒါပြန်ဖြတ်တာပဲမဟုတ်လားဒီမြင်တာကြီးကဘာလို့ဖြစ်တာတော့တွေးပြီးအတွေ့အရှိနေတဲ့ခါကျတော့အဲ့ဒီအတွေ့ဒါလည်းအမြင်အမားကြီးကမြင်မြင်လာမဟုတ်လားမှန်ပါဗျာအေးအဲ့ဒီအတွေ့လည်းပြန်ဖြတ်ဆိုတဲ့ခါကျဟုတ်သုံးတာမဟုတ်လားသုံးတာဘာလို့ဆိုတော့အတွေ့ရစလိုက်တာနော်အတွေ့ကနေအမြင်ကနေဝေစားဝေစားကနေနှိုးကြနေပြီးတော့ထားကြကြောက်ရနေမှာအမားတွေကြတာပေါ့လားပတိအမားတွေကိုအရင်ဖြတ်အဆုံးဆုံးဖြစ်တယ်အမားတွေကိုဖြတ်အဲ့ဒီကညောင်းပြန်လှမ်းပြောင်းပြန်လှည့်လိုက်တဲ့ခါကျတော့ဟောဘယ်ရောက်သွားတယ်ကျွန်တော်အမြင်လည်းမမားတော့ဘူးတွေးလည်းမမားတော့ဘူးဗျဟုတ်တော့အမြင်လည်းမမားတော့ဘူးတွေးလည်းမမားတော့ဘူးကျွန်တော်အဲ့ဒီအကုသိုလ်ကံဆိုတာပြုတ်သွားတယ်ပြုတ်ပါဗျာသူဒီမှာအကုသိုလ်ကံမရှိတော့ဘူးအကုသိုလ်ကံမရှိတော့ဘူးဆိုတော့ကဲလို့ဆိုရင်အကုသိုလ်ကံမရှိတဲ့အဲ့ဒီအကုသိုလ်ကံရဲ့ပြောင်းပြန်လှန်ပြီးတော့ဖြစ်တဲ့အရိယာမက်ကိုအရိယာမက်ကတော့ပြောင်းလှန်ပြန်ဖြီးတာပဲမဟုတ်လားမှန်ပါဗျာဘုရားတော်ကအကုလကံကတော့သူ့လေတိုင်းလေလိုက်တာပဲသူ့လေတိုင်းလေတာတော့ပြောင်းပြန်လှန်အဆုံးကနေပြီးတော့ပြန်လို့ရတဲ့ခါကျအစစီလည်းရောက်ပြီးတော့ဖြတ်လိုက်တာအစစီလည်းရောက်တော့အကုလကံရှိသေးတော့မရှိတော့ပါဘူးဗျာအဲ့ဒီအကုလကံမရှိတော့ဘူးလို့ဆိုရဲဒီအကုလကံမရှိအောင်လုပ်တဲ့အရိယာမက်ကဘယ်ရောက်တယ်လဲသူ့မှာဘာဖြစ်သွားတယ်လဲဟုတ်ဟုတ်တော့ဒီမှာ तू မရှိသွားပါတော့ तू ငြိမ့်သွားဘူးလားငြိမ့်သွားပါဗျာငြိမ့်သွားတယ်ဆိုတာ तू မရှိသွားတဲ့ရချားလဲညာလဲသူရှိမှမရှိတော့ဆိုဖာချာညာလဲပါတော့เนาะဒီမှာဗျာဘာမလဲတော့ဘူးလို့ဆိုလို့ရှိရင် तू ဟာအဲ့လူကြီးလို့ပြောလို့ဖြစ်ပါတော့မလားမဖြစ်တော့ပါဘူးဗျာဟော तू ကတော့ဖြစ်အဲ့ဒါကိုငြိမ့်နေ तू အဲ့ငြိမ့်နေဆိုတာအဲ့အမားအလေကြီးနဲ့လဲနေသူတို့ကရောက်တာဟုတ်လားเนาะအမားအလေကြီးနဲ့လဲနေတာဆိုတော့အမားလူကြီးဖြစ်တာခုတော့ဒီအမားကြီးဖြတ်တဲ့အကြီးကိုပြောင်းပြန်ပြန်လှည့်လိုက်တဲ့အခါကျအမားဖြတ်လိုက်တဲ့အခါကျတော့အမားလည်းမရှိတော့အကုသိုလ်ကအမားလည်းမရှိတော့ဘူးဖြတ်တဲ့အလည်းမရှိတော့ဘူးအဲအဲ့လိုဆိုရင်တော့သူငြိမ့်မတော့ဘူးလားငြိမ့်ပါပါဗျာအဲ့ဒါအရိယာနိဗ္ဗာန်ပဲဗျာနော်ဒုက္ခနိရောဓနိဗ္ဗာန်ပဲလို့ဘယ်လိုပြောကြရတော့နော်အဲ့ဒုက္ခနိရောဓနိဗ္ဗာန်ဖြစ်အောင်ကဘာလို့လို့လဲဆိုရင်တော့ဒုက္ခဖြစ်တာဖြစ်အောင်လုပ်တဲ့စက်လေတာကြီးကိုဟုတ်တော့လားနော်အဲ့ဒီသက်တာလဲပြီလို့ဆိုရင်တော့ဒီအကုသိုလ်ကံသက်တာလဲပြီလို့ဆိုရင်တော့ဒီညာလက်သက်ကြီးပေါ့ဗျာအဲ့ဒါလဲပြီလို့ဆိုရင်တော့သူ့စီမှာအိတ်သွားပြီအိတ်သွားပြီလို့ဆိုရင်တော့သူ့စီမှာရှိနေရပါဗျာနော်ရှိနေတော့အဲ့လှုပ်တော့ကံလှုပ်တော့ကဒုက္ခဖြစ်တယ်ဟုတ်လားတမန်ကံလှုပ်တော့ကဒုက္ခဖြစ်တယ်ကံထတော့လည်းဒုက္ခဖြစ်တာပဲကံအိတ်နေတော့လည်းဒုက္ခဖြစ်တာပဲဟုတ်လားအဲ့ဒါတော့အဲ့ဒါဒုက္ခပဲလို့ပြောကြတယ်ဆိုပေါ့ဆိုခိုးတဲ့ကံလှုပ်တယ်ဆိုလို့ရှိရင်ดูดุข์ก็ไม่ผิดหรอกผิดป่ะแหละครับครับเว้ยโคดะกันหลุดไอ้ไหนกันหลุดได้ตัดได้กันหลุดได้ဖြတ်တဲ့กันหลุดได้ဘယ်သူသိသိမသိသိ तू ดุข์ก็ไม่ผิดหรอกผิดป่ะครับผิดเนี่ยตู้ดิมาเอ้ยตั้วไปဆိုแล้วเว้ย तू ดุข์ผิดนะเนาะผิดเนี่ยผิดแต่ด้วยไอ้อะก็ดุข์ဆိုเลยครับไอ้อะอยู่ผีไล่ไปဆိုไอ้ดุข์ปีไม่ท้อหรอปีแล้วป่ะครับโอ้ไอ้อะนิพพานเว้ยครับเนาะครับအဲ့ဒါကိုပဲဒုက္ခนิโรธนิพพานလို့ပြောခေါ်တာเนาะမှန်ပါဗျာအဲ့ဒီဒုက္ခဆက်ကြီးလဲနေတော့ဒုက္ခဆက်လဲတယ်လို့ပြောရမှာပေါ့เนาะမှန်ပါအကုသိုလ်ကံလောက်တာလောက်ဖို့ရအတွက်သူတွေးတယ်ပြုတယ်ဟုတ်လို့လားเนาะမှန်ပါဗျာအဲ노ကြားတယ်ထားကြားဘာညာလောက်ပြီးကနောက်ဆုံးပြီးတော့ဒီကံလောက်ဒီကံလောက်ပြီးလို့ဆိုတဲ့အခါကျဒါညာလဲနေလဲတာမှန်ပါအဲငါတို့ညာလဲလို့ပဲလဲလို့ပြောတဲ့ခါကျတော့ဘယ်မှာပေါက်လာတော့မသိဘူးအဲညာလဲနဲ့လဲနေတော့သူဒုက္ခဖြစ်တယ်အဲ့ဒါကြီးကိုဖြတ်တာကြီးကလည်းအခုအဆောက်ဆိုးရနေပြီးတော့ပြန်ဖြတ်လိုက်တဲ့ခါကျတော့သူတို့ပဲနဲ့ပြန်လဲသွားပြီပြောင်းပြန်လဲလိုက်ပြီနော်ပြောင်းလဲတော့ကုံသွားကုံသွားရဲ့ခါကျအလက်ခံရတဲ့ဟာလည်းကုံသွားပြီအဲ့တော့အလက်ခံရတဲ့ဟာလည်းစိတ်ဆိုးတဲ့စိတ်ပြတ်တဲ့လူမာတောကဖြစ်တဲ့ဟာတွေဒေါဝတ္တဖြစ်တဲ့ဟာတွေဟုတ်နော်အဲအဲ့လိုဖြစ်တာပရိဒေဝဖြစ်တဲ့ဟာတွေဟုတ်နော်ဒါကြောင့်အကုန်ဒုက္ခပဲဗျာနော်ခုတော့အဲ့ဒါတွေကိုပြန်ဖြီလိုက်ပြီဆိုတော့အဲ့ဒီဒုက္ခတွေရှိသေးတော့လားရှိသေးတော့ပါဗျာမရှိတော့အဲ့ဒါနိဗ္ဗာန်နော်တင်ပါဗျာအဲ့ဒီနိဗ္ဗာန်ဘယ်သူမှဖြစ်တဲ့ဒုံလို့မေး
သူ့ဘာမှရှိတာကြီးကဒီလူမှဘာမှရှိတာကြီးခုနအမားကြီးဖြစ်တဲ့အရာကြီးမရှိတော့တာဆိုတဲ့ကြာဒီလူကြီးကိုနိဗ္ဗာန်ညံရောက်လာတာကိုရောက်လာပါဗျာအဲ့ဒါကျုပ်တို့ဖះပြောတဲ့နိဗ္ဗာန်တော့မှန်ပါဗျာဒါကျုပ်ကလည်းကြိုးစားပြီးတော့ဖះတို့ပြောနေတာဖះတို့သိသိစီကျင်တာတော့ဖြင့်အရင်တော့မတိနေတဲ့နိဗ္ဗာန်နဲ့တခြားစီဖြစ်အောင်လို့နော်တမန်ပါဗျာအရင်တော့ကတော့မတိနေကြဘူးလေနိဗ္ဗာန်တောင်းတော့တောင်းနေရတယ်ဗျနိဗ္ဗာန်ရောက်ပါလို့ဖြစ်နိဗ္ဗာန်ရောက်ပါလို့ဖြစ်နေနော်တောင်းရတောင်းတယ်တိလည်းမတိရဲနဲ့ဆိုတော့ဒါတော်တော်လူအရင်ပြနော်လူတမန်လူနှုတ်ကြီးပဲပါနော်တမန်လမ်းတော့သွားပါရဲ့အတိရဲ့လမ်းလည်းမဟုတ်ဘူးနော်တိရဲ့လမ်းလည်းမဟုတ်တော့ကိုလမ်းအပြင်ဖယ်ရောက်မယ်တော့မတိဘူးရနော်အဲ့လိုမတိတာဖြစ်တဲ့အတွက်ကတော့လူအကြီးလို့ပြောကြဆိုနော်အဲလူယူကြီးလို့လည်းပြောပြောပါရပါဘူးယူလည်းလွကြသွားတာဟုတ်လားသူဘယ်လို့လည်းမသိဘူးရနော်အဲ့လိုပဲလူနှုံကြီးလူအာကြီးလူယူကြီးဟုတ်လားလူနှမ်းကြီးလူမိုက်ကြီးအကုန်လုံးပြောပါရနော်ဟုတ်အဲ့ဒါဖြစ်တာဗျအဲ့တော့ပြောမယ်ဆိုရင်ဒါပထမအာဟုတုဆိုတဲ့ဒီဟောရအာယုဘောဗျာနော်လမ္မာကြီးသွားနေတဲ့အာယုတရားကုတော်ဘယ်လမ်းရောက်မှာလို့ဆိုရင်တော့ရဲရောက်မှာပိဋ္ဌာရောက်မှာဟုတ်လားမရမရောက်တဲ့အနေထားရှိရလဲပိဋ္ဌာလောက်တော့ပြောပိဋ္ဌာဆိုတာဘာလို့လို့ဆိုတော့ခင်ဗျားဘယ်လိုမြင်ကြလဲပိဋ္ဌာဆိုတာတကယ်တော့အငတ်ပဲကနော်မှန်ပါဗျာစားလို့ဘဝနေလို့အဲပေတလို့ဆိုတဲ့ဟာကပေတဆိုတာကျင်းတယ်ပြောတာတင်ပါကျင်းတယ်ဆိုတာသူ့လိုလားမှုနဲ့ဖြင့်ဘာဘယ်တော့မှပြည့်တယ်လို့မရှိဘဲနဲ့ကျင်းနေတာဆိုတော့ဒါကျင်းနေတာပဲမဟုတ်လားအဲ့ဒါကိုပြောချင်တော့ပေတလို့ပြောတာไอ้กินနေတယ်လို့ဆိုတာစားနေတယ်လို့ပြောကြပါတယ်เนาะလူလားမှုအပြင်သုံးအစိုးတက်လို့ဂုံးမရဘူးလူလားနေတာပဲလို့ဆိုတာပိဒါပဲเนาะလူတွေမှာအဲ့လိုမျိုးလည်းမဖြစ်ကြဘူးလားဗျာဖြစ်ကြပါဗျာအေးအဲ့ဆိုပိဒါလည်းဖြစ်နေတာပဲဒိဋ္ဌံလည်းဖြစ်နေတာပဲဟုတ်ဗျနော်အဲ့ဒီအမှန်လမ်းကြီးอ่ะအဲ့ဒီထိုးသွားတဲ့ဒီအဖြစ်တွေကိုဖြစ်စေတာပေါ့เนาะဘုသူဖြစ်စေတာဆိုလူဖြစ်စေတာဗျာเนาะလူဝါလာဖြစ်တာအဲ့ဒီလူဝါလာဖြစ်တဲ့ဟာတွေကိုခုနလိုတခါပြောင်းပြန်လှန်ပြီးတကလားတရားကုသကံကြီးလို့ဖြစ်ရှင်းပြလိုက်တော့ပဲဘွားသူရောရှင်းအကုသကံကိုရောအကုသကံရဲ့ဝိဘက်ကိုရောအကုသကံရဲ့ကိလေသာကိုရောရှင်းပြလိုက်တာမဟုတ်လားတမန်ပါဗျာအဲ့လိုရှင်းပြလိုက်ပြီးဆိုအကုသကံလဲအောင်မလားမလဲတော့ပါဘူးလဲတော့ဘူးဟောမလဲတော့ဘူးဆိုရင်အဲ့ဒီရောက်တဲ့ဟာရရှိအောင်တော့မလားမရှိတော့ပါဘူးဗျာရှိတော့ဘူးဗျာနော်အဲ့မရှိတော့တာငြိမ့်တာပဲဗျာနော်တမန်အဲပထမအရိယာမကတော့အပေမလားတော့ဘူးလူသာပြောပါဘောနော်ဟောလို့ဆိုတော့သူရှင်းတဲ့ကံကအကုသိုလ်ကံကိုရတော့ကာမအကုသိုလ်ကံကိုရှင်းတာဆိုရယ်ကာမအကုသိုလ်ကံလုတ်တဲ့သူကသူအပေရောက်တာပါဘောနော်ပါပါဘုရားအဲအပေကနေရှင်းတော့အပေဒုက္ခကနေပြီးတော့ဟောသူမှရှင်းသားပြီဆိုတော့သူလွတ်လပ်သွားပြီဘောနော်ပါပါအဲ့ဒီအပေဒုက္ခကလွတ်လပ်သွားတာကိုသူနိဗ္ဗာန်လို့ပြောကြတယ်နော်နိဗ္ဗာန်လည်းအမျိုးမျိုးပဲဗျာနော်အပေဒုက္ခကလွတ်မြောက်တဲ့နိဗ္ဗာန်ဟုတ်တယ်လားနော်အဲကာမတုဂတိဒုက္ခလွန်မြောက်တဲ့မိဘကာမတုဂတိဒုက္ခကြတော့ပဲနတ်တွေဖြစ်ပါလိမ့်ဖြစ်ပါဗျာနော်အဲ့ဒါလည်းပဲတကယ်ကြတော့နတ်ကလည်းခုနလိုပဲခါးဆာလောက်နဲ့ဟာရီယဆာလောက်မုတ်တိတ်တယ်ဟာရီယမုတ်တိတ်ဖြစ်တာပဲနော်ဘလောက်ပဲဘာတွေပြည့်စုံနေပါလဲဆိုနေနေပေါ့ဗျာနော်အဲသူလည်းပဲဖြစ်နေတာပဲအဲ့တော့တခါယူပနေပြီးတော့လွန်မြောက်တဲ့မိဘဟုတ်တော့လားယူပကြတော့ဘာဖြစ်မှာတော့ဆိုတဲ့အခါကြတော့ဟောသူလည်းပဲယူပตัวละไม่ရှိတဲ့ဟိုလိုမဟုတ်อายุမရှိဘူးဗျာอายุမရှိဘူးလို့ဆိုတဲ့ဟာอายุနေကနေပြီးတော့လွတ်ပြကာမอายุနေနေပြီးတော့လွတ်မြောက်တဲ့နေပါယူဝနေပါမယ်ဗျာเนาะတမတခါอายุပါတွေကြာတော့လဲဟောယူဝနေပါယူပါတွေကတော့လွတ်မြောက်တာဖြစ်တဲ့အတွက်ယူဝနေပါလို့သူကလုံနေကြတာမဟုတ်လားတမအဲ့အရာဒိဋ္ဌဓမ္မနေပါနေကြီးပဲကြာเนาะသူတို့ဘုရားပြောသွားတာဒါတွေကတော့ဒါဟိုလိုနေပါမိစ္ဆာဒိဋ္ဌိပဲလို့ပြောတာပေါ့เนาะမိစ္ဆာဒိဋ္ဌိတွေသူတို့ပေါင်း60နေနှမျိုးရှိမယ်အဲ့ဒီ၅မျိုးဟာဒါရီယာတကယ်နိဗ္ဗာန်မဟုတ်ဘူးလို့သူပြောတာပဲဗျာနော်ဒါရီယာလွတ်မြောက်ရုံနဲ့မပြီးဘူးပေါ့ဗျာအဲအဲ့ကြတော့ဒါရီအကုန်လုံးကိုခုနပြောသလိုပဲအကုသိုလ်တော့လည်းအကုသိုလ်သီလတွေကိုတခါရှင်းလိုက်တယ်အကုသိုလ်သမာဓိတွေရှင်းလိုက်တယ်အကုသိုလ်ဖြစ်အောင်ဝေစားထားတဲ့သမာဓိကိုပြောတော့ဗျာအကုသိုလ်ဖြစ်အောင်မြင်ထားတဲ့မြင်မှကိုလည်းဟောရှင်းလိုက်တယ်အဲ့တော့အဲပညာပိုင်းဆိုင်ရာလေအဲတမာရီပဲဆိုင်ရတယ်အဲဟိုလေတိလာပဲဆိုင်ရရဲ့ဒီအကုသိုလ်တိလာပဲဆိုင်ရတယ်ပေါ့နော်အကုသိုလ်တမာရီပဲဆိုင်ရအကုသိုလ်ပညာပဲဆိုင်ရတယ်ဖြစ်သွားပြီလို့ဆိုရင်တော့အဲ့ဒီနိဗ္ဗာန်ရောက်တော့တာပေါ့နော်အဲ့ဒီနိဗ္ဗာန်ဒါရဲ့အပေလုံးဝမဖြစ်တော့ဘူးဟုတ်တော့လားနော်အဲငရေမဖြစ်တော့ဘူးဒိဋ္ဌာမဖြစ်တော့ဘူးပိဋ္ဌာမဖြစ်တော့
လူငရဲမရောက်စေနိုင်တော့ဘူးပေါ့နော်မှန်ပါပါအဲလို့ဆိုလိုတာပါပဲကဲကာမတုဂတိကိုလောက်ပါပြီဆိုရတာနော်ကာမတုဂတိကလည်းအမလီတီလာကလည်းစောက်တည်ကြတာနော်မှန်ပါဗျာအဲကာမတုဂတိကိုတီလာစောက်တည်ပြီဆိုတော့ဒီကာမတုဂတိဟာလည်းပဲမဟုတ်ဘူးပေါ့ဒါနကိုဒီကာမတုဂတိရောက်ကြောင်းဖြစ်တဲ့ကုသိုလ်လို့ပြောတာမဟုတ်လားတမပါဗျာအဲတီလာလို့လည်းပဲကုသိုလ်လို့ပြောတာနော်တမကာမကုသိုလ်ကဒါဒါနတီလာဘာဝနာပစာယနာဝေယောသပဋိဌာနပဒနုဝရဏလည်းပေါ့ဗျာပြောဆိုရင်တော့အဲ့ဒါတွေကကုသိုလ်တွေပဲနော်တမအဲ့ဒါတွေကတခုလောက်ရင်ကိုယ်ကသူကုသိုလ်ပဲနော်အဲ့ဒီအဲ့ကုသိုလ်ကံတွေကိုလုပ်ပြီဆိုတော့အဲ့ဒီကံတွေကလည်းပဲတခါလဲသူကလုပ်ပြီးရင်ကံအတော်ရှိတော့ဝိဘက်ဖြစ်ပြန်ငယ်ဘူးလားဗျာပြန်ရပါဘူးကာမဝိဘက်ပေါ့ဗျာအဲကာမဝိဘက်ဖြစ်သွားပြီဆိုရင်ဝိဘက်ကလည်းပဲအဲ့ညာဆိုတော့မတည်ဘူးလေတမန်အဲနောက်ထပ်အဲ့လိုလှုပ်ဆရာအာယုန်နဲ့ကျွန်တော်ကသွားပြီးတော့တိုက်ခိုက်လိုက်ပြန်ပြီဆိုရင်ဟုတ်ကဲ့ကာမကိလေသာထတာပဲနော်တမန်ဗျာအဲ့ဒီကာမလုပ်ငန်းကပေးတာပေးရတဲ့လုပ်ငန်းကိုလှုပ်ကိုလှုပ်ခြင်းနဲ့လှူရတဲ့လုပ်ငန်းကလှုပ်ကိုလှုပ်ခြင်းနဲ့အဲတီလာဆောက်တည်သွားတဲ့လုပ်ငန်းကလှုပ်ကိုလှုပ်ခြင်းနဲ့ပေါ့နော်ဟုတ်အထလာကြတာဗျာနော်အဲအဲ့လိုထလာတဲ့အခါကျတော့ဒါကတော့ကာမကုသိုလ်ရဲ့ဘာလို့ပေါ့နော်ကိလေသာပေါ့နော်အဲ့ကာမကုသိုလ်ရဲ့ကိလေသာတွေဖြစ်တဲ့အခါကျတော့ကာမကံကိုပြန်လုပ်ပါဘူးကာမကံကိုပြန်လုပ်ပြီလို့ဆိုရင်တော့ဟောဒီပါဖြစ်တယ်လေလို့ဆိုလို့ရှိရင်တော့ချက်ချက်လေးရပါဘူးဟောဒါဆိုရင်တော့ကာမရဲ့တန်ត្រာကိုဒီကာမကုသိုလ်ရဲ့တန်ត្រာကိုသိပြီဒီလိုလဲနေတာကြာတော့ဘယ်ကောင်းပါတော့ကောင်းပါဘူးဆရာလဲနေရင် तू မထွက်တတ်တော့ဘူးလေတမအဲမထွက်တတ်တော့ तू ကဘာဖြစ်နေလို့ဆိုရင်တော့သူပဲရောက်နေကြုံလို့ဆိုရင်တော့ဟောကာမနတ်ဖြစ်နေရောကာမတုဂတိနတ်ဖြစ်တာပေါ့နော်မှန်ပါဗျာကာမတုဂတိနတ်ဖြစ်နေတော့လေဒီမှာပဲသူလုံနေရတယ်ဆိုတော့လေဒါကတော့မကောင်းဘူးလို့ဆိုတာကိုသူမြင်လာတာပေါ့နော်မြင်လာတဲ့အခါကျတော့သူကနေပြီးတော့ဒီကာမကံကိုသူဖျောက်ပြီဟုတ်ပါနော်မှန်ပါတက်ပေးတာကိုဖျောက်ပြီလားလို့ဆိုရင်တော့တကယ်တော့ပေးတာကတော့ဘယ်ဖျောက်လို့ဖြစ်ပါလဲနော်မှန်ပါဗျာအဲပေးတာကကာမနဲ့မပေးနဲ့လေဟုတ်တယ်မှန်ပါကာမနဲ့ပေးတယ်ဆိုတော့နောက်ဘဝမှာဘယ်လိုကောင်းကောင်းနေရချင်တယ်လို့ဘာလို့ဆိုရမလဲ။ကာမနဲ့ပေးတာမဟုတ်လားဗျာ။အဲ့ကာမနဲ့ပေးတာကိုဖယ်ရှားလိုက်ပြီ။နောက်ဘဝရချင်လို့ပေးတာဖယ်ရှားလိုက်တယ်ဆိုတော့ကာမနဲ့ပေးတာဖယ်ရှားလိုက်ပြီပေါ့ဗျာနော်။မှန်ပါဗျာ။ဒါဆိုရင်တော့သူ့ရဲ့အပြူတွေအပြောတွေအနေတွေကဟောအဲ့မှာရင်သူကာမနဲ့တော့မလုပ်တော့ဘူးဖြစ်လာမှာပေါ့နော်။မှန်ပါဗျာ။ဟောအဲ့ဒါဆိုရင်တော့လည်းပဲဒီအပြူတွေအပြောတွေအနေတွေကိုသူကတော့ဖယ်လှန်လိုက်ပြီပေါ့နော်။အဲ့ဒီတဲ့ကကြတော့စိတ်ဓာတ်ကလည်းအဲ့ဒီကာမနဲ့အပြောတွေပြုတဲ့အနေတွေမျိုးလုပ်ချင်တဲ့စိတ်ကထပြန်ရောဗျာနော်မှန်ပါဗျာအဲ့သူဖြစ်တာကွာအဲ့ထလို့ဖြစ်တာအဲ့ထတာလည်းပဲနိုးလို့ထတာနိုးတာလည်းဝင်စားလို့အဲ့နိုးတာဝင်စားတာလည်းမြင်လို့ဝင်စားအဲ့မြင်တာကလည်းပဲတွေးလို့ဟောဝင်စားမြင်ဟောမြင်တာပေါ့နော်ကဲဒါလို့ဆိုရင်တော့အဲ့ဓာတွေပါဖြတ်ပြစ်မှာပဲဆိုတော့သူဖြတ်ရမှာပေါ့နော်ဒါလည်းပဲသူရဲ့ဒီလာတွေတမာတိတွေပညာတွေကလည်းပဲအဲဘာဘာနဲ့လောက်ရသရောလို့ဆိုရင်တော့သူရဲ့ဒီလာတွေတမာတိတွေပညာတွေလည်းပဲခုနလိုအစွန်းရောက်တာနှစ်ခုမပါရဘူးเนาะမှန်ပါဗျာငါမပေးဘူးလို့ဆိုတာဟုတ်เนาะအဲဒီနောက်ဘဝနဲ့မပေးဘူးလို့ဆိုတာတကယ်တော့ကာမနဲ့လည်းမပေးနဲ့ကာမနဲ့မပေးဘူးလို့တာလည်းမလုံးနဲ့ပေါ့เนาะအဲခုနပရမတ်နဲ့မပေးဘူးလို့တာလည်းမလုံးနဲ့ပေါ့နိစ္စဒုက္ခအနတ္တနဲ့လောက်ပြီဆိုရင်ပရမတ်နဲ့မပေးရတော့ဘူး။ပရမတ်ပေးတယ်ပေးတာကိုရှောင်နေဆိုတာမပေးဘဲနေတာတက်တက်မဟုတ်ဘူး။ဟုတ်ကဲ့နော်။အဲကာမနဲ့မပေးတာရဲ့ယူပါယူပါနဲ့မပေးတာရဲ့ဒါတွေပေါ့ဗျာနော်။အဲအဲ့ဒါတွေကိုရှောင်လိုက်ပြီဆိုရင်တော့သူတီလာတွေကိုဖျက်လိုက်ပြီ။သူတီလာဖျက်တာဝိရဒိနဲ့ပဲဖျက်မှာပဲ။ဟုတ်ကဲ့နော်။ဝိရဒိနဲ့ဖျက်ရင်သူတီလာပြတ်သွားပြီလို့ဆိုလို့ရှိရင်သူတီလာကိုဖျက်စေတဲ့ကွနာလေရလေရခါမှာဟုတ်တယ်မလားနော်မှန်ပါဗျာအဲသူ့ရဲ့ဝိဘက်နဲ့လဲခုပြက်ပြက်ပြဲသွားအောင်ပေါ့နော်အဲခုနတော့အဲသူ့ရဲ့ထကြွမှုနဲ့လဲပြက်ပြဲသွားသူ့ကံဖြစ်ဖို့ရံအတွက်ထကြွတာလားတဲ့ထကြွတာဖြစ်ဖို့အတွက်အိတ်နေတာကိုနှိုးရတယ်ပေါ့နော်အဲအဲ့လိုဖြစ်တာပေါ့နော်ထကြွတယ်ဆိုတာအိတ်နေတာကနေထတာပဲဟုတ်เออไอ้นี่ล่ะไม่ใช่ถ้าหลุไม่อยากอูเนาะครับอ๋อ तू ไอ้นี่ล่ะแหละถ้าชื่ออย่างเนี่ยคือที่ไอ้นี่ล่ะแล้วเว้ยหลุดาไม่ใช่ไอ้นี่อ่ะไม่ใช่ถูกเนาะเออแล้วสรเอาไอ้นี่กามกรรมโห तू อ่ะนี่ภิแล้วที่อริยะแม่เนี่ยเว้ยปอเนาะคุณน่ะที่ตัมมาเนี่ยเว้ยกามกรรมก็เลยเว้ยผิดป่ะปอเนาะกามกรรมก็ผิดตัวไปสิกามเนี่ยที่กิเลสก็เลยผิดป่ะถูกป่ะเนาะกามกิเลสผิดไปตัวไปสิแล้วเว้ยกามเนี่ยไอ้นี่ล่ะโหเลยเว้ย
ဖြစ်ပါဗောနော်အဲအဲ့ဒါသုံးခုလုံးပြတ်သွားပြီလို့ဆိုရင်တော့ဟောကာမကံတဲ့သုံးခုလုံးပြတ်တယ်ဆိုတော့ပြောမြန်လာပြန်ဖြတ်တာနော်ကာမကံလည်းပဲတကယ်ကိုတွေးရနေပြီးတော့ဒီလိုထက်လာတာမဟုတ်လားမှန်ပါဗျာတွေးရနေပြီးတော့နောက်ဆုံးပြီးတော့ပြောတာပြူတာနေတာရောက်တာနော်အဲ့ဒါကာမကံဖြစ်တာဗောနော်အဲ့တော့ဒါကြီးရလည်းပဲမသိမြဘူးပေါ့ဘယ်လိုမသိမြဘူးလဲလို့ဆိုလို့ရှိရယ်ကိုကကာမကံကိုလုံနေပြီလို့ဆိုတော့ကိုပေးကျင်တာကိုပေးပြီကိုပူကျင်တာကိုလည်းပူပြီအဲကိုကြောက်ထားကျင်တဲ့ဟာကိုလည်းထားပြီပွားများတဲ့ဆိုတာဘာဝနာပေါ့ဒါနာတီလဘာဝနာဘာဝနာဆိုတာပွားများတာပဲမဟုတ်လားပွားများတာဆိုတာအဲသူ့ဘောမှာအဲကိုကနေပြီးတကလားပိတာထားတယ်လို့ပေါ့ဗျာနော်အဝိဒထားတယ်လို့ဘာလို့လုတ်ပြီလို့ဆိုကယူနာထားတယ်လို့ပြောရတော့အဲအဲ့လိုလုတ်ပြီဆိုသူပွားများတာပဲဗျာနော်အဲ့လိုပွားများတာလုတ်ပြီဆိုဟေးဒီလိုပွားများလို့တာကတော့သူကသူချစ်တဲ့လူသာချစ်တာဟာသူမချစ်တဲ့လူချစ်တာမဟုတ်ဘူးပေါ့တကယ်တော့လူကတော့အဲ့လိုလုတ်အောင်မှာမဟုတ်ဘူးလူလူချင်းချင်းပဲဟုတ်တော့လားမှန်ပါဗျာအဲတကယ်တူနဲ့တူကတော့အမျက်မျက်တာဖြစ်ရမှာမဟုတ်လားဘာလုတ်ရရှိတာလုတ်တာပဲသူရပစ္စည်းလိုချင်တယ်ဆိုရင်ကိုယ်ကြပစ္စည်းပေးပေါ့ဟုတ်တယ်လားနော်အခုကြပစ္စည်းကသူ့ကြပစ္စည်းတပ်ဖို့နဲ့ညီလာအောင်ထိပေးရဆိုသူ့ကြပစ္စည်းကိုရမှာပေါ့နော်ဒါဆိုရင်တော့သူ့ချစ်တာလည်းမဟုတ်ဘူးနော်သူ့မုန်းတာလည်းမဟုတ်ဘူးနော်အဲအဲ့လိုပေါ့ဗျာအဲ့လိုမျိုးလိုစီအထိဒီကာမနဲ့အနေထားကိုလည်းပဲသူကနေလှုပ်လိုက်ပြီလို့ဆိုလို့ရှိရင်တော့ဒီကာမကံနေရာလည်းပဲပြက်ပြဲသွားမှာမဟုတ်လားဗျာကာမရဲ့ပြောတာပြုတာနေရာကြီးပြက်ပြဲသွားပြီလို့ဆိုလို့ရှိရင်တော့ဖြစ်သူကတော့တကယ်ကဖြစ်သွားပြီလို့သူပြောကြဆိုပါเนาะအမှန်ပါဗျာဘလို့ဆိုတော့တကယ်ကမိမက်ကိုွားတယ်ဆိုတာကာမကံတွေကိုတတ်တယ်မက်ကိုဗျာเนาะအမှန်ပါဗျာအဲကာမကံရဲ့လေပတ်နေတဲ့ဟာကိုတကယ်လို့မတန်တရားမသိရင်တော့လည်းပဲသူမတတ်နိုင်ဘူးเนาะအမှန်ပါဗျာအတန်တရားကိုသိလိုက်မှသူတတ်တာလို့ဆိုရတယ်ဗျာအဲ့ဒါလည်းတရကာမကံကနဲ့ကာမကံကြောင့်ဖြစ်တဲ့အဲခုနကတော့သူ့ကိုယ်သူအကြီးအကဲကြီးလိုလိုသူ့ကိုယ်သူတခါဂုံပြုတ်ဘူးတော့မဲ့သူကြီးလိုလိုသူဖြစ်တည်နေတဲ့ဖြစ်ကြီးသူမตายရတော့လေ။ဟောအဲ့ဒါကြီးကလည်းသူ့ပြန်နေပြီးပျောက်ခွေသွားပြီလို့ပြောကြတယ်နော်။ဟောကျွတ်သွားရောလို့ပြောတယ်။အဲ့ဒါကသူကကာမကံရဲ့နိဗ္ဗာန်ပဲဗျာနော်။ကာမကံကအဲ့ဒီသူ့အဲ့ဒီအဖြစ်ကြီးကသူ့ကာမကံလုံးလို့ဖြစ်တဲ့ဖြစ်ကြီးသူ့ကြီးရောက်လာ။သူကနေပြီးတော့အဲ့ဒီခုနကနတ်ပြည်တည်သွားနေတာမဟုတ်ဘူးနော်။မှန်ပါဗျာ။အဲ့သူကနတ်ဖြစ်သွားတာဟုတ်နော်။မှန်ပါဗျာ။အဲအဲ့လို့ဆိုတော့အဲ့ဒီကာမကံကိုခုနကတော့တကယ်ကဂ ामी မဲ့ပေါ့ဗျာနာကာမကံတွေကိုပြောပြန်တယ်ပြောတာအဲ့ဒီတကယ်ဂ ामी မဲ့နဲ့တတ်လိုက်ပြီဆိုတဲ့ခါကျတော့ခုနကာမရဲ့ဒါဘကံရဲ့နိဗ္ဗာန်ဖြစ်တဲ့အရာကြီးကိုလွတ်သွားရောဗျာနော်အဲ့လိုလွတ်သွားပြီဆိုတော့သူဘာဖြစ်လဲဆိုတော့ဒီကတတကယ်ဂ ामी မဲ့ကိုလှုပ်လိုက်တာကြောင့်အဲ့ဒီကံတွေကလည်းပဲလဲလို့မရတော့ဟုတ်နော်ကာမကုသိုလ်ကံတွေကလည်းလဲလို့မရတော့အဲ့ဒီကာမကုသိုလ်ကံစီအဲလဲလို့မရတော့တဲ့အတွက်ရောက်တဲ့ဟာကြီးလည်းပြက်ပြဲသွားပြီမရှိတော့ဘူးအဲ့လိုမရှိတော့ဘူးလို့ဆိုလို့ချင်းဘာရှိတော့ဘူးလို့ဆိုလို့ချင်းတော့သူ့စီမှာကာမအဲကုသိုလ်ကံကဖြစ်စီတဲ့အရာရဲ့ကာမကုသိုလ်ကံလဲပတ်မှုကြီးရဲ့သူ့ရဲ့ငြိမ့်သွားပြီငြိမ့်သွားသူ့စီမှာအဲ့ဒါကိုမရှိတော့ဘူးအဲသူ့ကိုကာရဲသူ့စီမရှိတော့အောင်တတ်ပလိုက်တဲ့ဟာပြောပြန်ပြန်ပြီးလှဲ့လိုက်လှဲ့ပြီးတော့ဖြည့်ချီးပြလိုက်တဲ့ဟာကလည်းပဲကျေးဇူးပါမရှိတော့ဘူးသူလည်းမရှိတော့ဘူးသူလည်းပဲနိဗ္ဗာန်ရောက်တယ်လို့ပြောပါပါเนาะအဲ့ဒီငြိမ့်သွားပြီပေါ့ဗျာเนาะအဲ့လူမှုဒုက္ခမရှိတော့ဘူးလို့အဲ့ဒီမပြောပါပါเนาะတင်ပါဗျာအဲ့ဒါတကယ်တော့လေအဲ့ဒါလေနိဗ္ဗာန်ပဲလို့ပြောတာဒါတကယ်ကံရဲ့နိဗ္ဗာန်ဟုတ်ဘူးเนาะတကယ်ကံရဲ့နိဗ္ဗာန်ကကိုယ်ဒီမှာတခါတည်းဘယ်လိုကြီးကြွနေတာတို့ထနေတာတို့ဆိုရယ်စိတ်ဓာတ်တွေမလာတော့ဘူးလို့သူပြောပါပါเนาะတင်ပါဗျာအဲ့နောက်တခါယူပကုတ္တောအဲတခါပြန်ပြီးတော့ရှုအောင်ပါဘောနော်ယူပါကုတော်ကဘယ်လိုတွေပွားနေလို့လဲဆိုတော့ဩငါဖြင့်တခါလေလူဆိုလည်းမရှိတော့ဘာလည်းမရှိတော့အကုန်လုံးကလည်းစိတ်ပိုင်းနေပဲရှိတယ်ဘောသူတို့ကလူဆိုလည်းအသားတွေရှိတယ်အယိုးတွေရှိတယ်ဒီအသားကလူဘက်မဟုတ်ပဲအယိုးကလည်းလူဘက်မဟုတ်ပဲအသွေးတွေရှိတယ်အသွေးကလည်းလူဘက်မဟုတ်ပဲဘောနော်အဲ့လိုပဲဘာမှမဟုတ်ဘူးပဲဘောတကယ်တော့အလောကတွေပရမတ်တွေပဲရုပ်ပရမတ်တွေပဲရှိတာဘောအဲအဲ့လိုအမြင်ပြီလို့ဆိုတဲ့အခါကျတော့သူကအဲ့ဒီအမြင်ကိုပွားတာဒီကယူပကံပဲဗျာနော်အဲ့ယူပကံဖြစ်တဲ့အခါကျတော့အဲ့ယူပကံအပြောနဲ့လည်းဖြစ်မယ်အပြုအမူနဲ့လည်းဖြစ်မယ်အနေထိုင်နဲ့လည်းဖြစ်မယ်ပေါ့နော်ဒီကာယဝစီမနှောနဲ့ဖြစ်ပြီဒီကာယဝစီမနှောကိုဖြစ်မယ်ဗျာဒါဒီလိုမျိုးလို့မ
ရင်းနေတဲ့ဟာကြီးတော့ဖြစ်ငါဖြစ်ပြမယ်ဆိုတော့တော့နေပဲဖြစ်လိုက်ပြီဖြစ်တာလည်းပဲခုနကလိုပဲကာမတုခန္ဓာကညောကအတ္တကိလေသာညောကနဲ့ဖြစ်တာမဟုတ်ရတာမန်နဲ့ပဲဖြစ်ရမယ်ဘုရားဘုရားကြီးကဟုတ်ကုန်မဟုတ်ဘူးပေါ့ဟုတ်ကုန်မဟုတ်ဘူးလို့ဆိုတာကတော့ဟုတ်ကုန်မဟုတ်လို့မလို့ငါမဟုတ်ဘူးလို့လောက်တာဆိုပြီးတော့တော့တမန်နဲ့ဖြစ်ဖြစ်တဲ့အခါမှာသူ့ဖြစ်ဖို့ရာအတွက်ထတဲ့စိတ်ထတဲ့စိတ်ကလည်းပဲခုနရုပ်နဲ့ပဲညောထတာပေါ့နော်အဲနိုးတဲ့စိတ်အဲပွားများတဲ့စိတ်ဟုတ်လားအဲဝေစားတဲ့စိတ်ပြီးတဲ့အခါကျတော့လည်းမြင်တဲ့စိတ်ဟုတ်လားတော့တော့တွေးတဲ့စိတ်အဲအဲ့ဒီကျောက်အဲ့ဒီရှစ်ခုလုံးအကုန်လုံးပြီးသွားပြီဆိုတော့ဒီယူဘကံပြတ်ပြီဗျာယူဘကံလဲတဲ့တန်တရားရှိပါတော့မလားရှိတော့ပါဘူးအဲယူဘတန်တရားမရှိတော့ဘူးလို့ပြောရှိရဲ့ယူဘတန်တရားရှိနေရင်ဆိုက်တဲ့နိဗ္ဗာန်လည်းရှိသေးတယ်ဗျာနော်အဲယူဘတန်တရားဆိုက်တဲ့နိဗ္ဗာန်ဆိုတာဘာလို့ဆိုတော့သူမျိုးပရမတ်နိဗ္ဗာန်ကြီးပေါ့ဗျာနော်တို့တို့တွေနိဗ္ဗာန်ရောက်ပါလို့နိဗ္ဗာန်ရောက်ပါလို့နဲ့တောင်းခံရတဲ့နိဗ္ဗာန်ကြီးပဲဗျာနော်ကဲအဲ့ဒီနိဗ္ဗာန်ကြီးအဖြစ်တို့ကအဲ့ဒီဟာနိဗ္ဗာန်တို့တော့သိကြတာမဟုတ်မရှိဘူးဗျာနော်နိဗ္ဗာန်ရခြင်းနဲ့နိဗ္ဗာန်ရခြင်းရမယ်လို့ဆိုတာလေးပဲတို့တို့ရှိတာမဟုတ်လားအဲ့ဒါတော်တော်ကိုလည်းပဲအားရလို့ပြောကြပါလို့ဗျာနော်အဲ့ဒါကိုတို့တို့ကနေပြီးတော့ဟာဘာမှမရှိရုပ်မရှိတဲ့နိဗ္ဗာန်ဆိုတာတော့တို့တို့မရှိတော့ဘူးလို့ဆိုရကြအကုန်လုံးသူတို့အကုန်လုံးပြတ်သွားပြီအဖြတ်ခံရတဲ့ရုပ်ယူပကံလည်းမရှိတော့ဘူးဖြတ်တဲ့ယူပကံကိုဖြတ်တဲ့ယူပမဲ့လည်းအရိယာမဲ့လည်းမရှိတော့ဟုတ်တော့ဘာဖြစ်ကြမှာမရှိတော့ဘယ်နဲ့ဖြစ်ဖြစ်တဲ့ကိရိယာဆိုတာရှိပါတော့မလားမရှိပါဘူးဟောမရှိတော့ဘူးလို့ဆိုရခဲ့ကြသူဘေရောက်လဲတော့အဲ့ဒါကြီးငိအဲ့ဒါကြီးရှိနေလို့ရှိရင်အဲ့ဒါကြီးရှိနေတာနေပြီးတော့ဖြစ်တဲ့ဒုက္ခတွေပရိဒိဘတွေဒုက္ခတွေဒေါနတတွေကဖြစ်တော့ဘောနော်ဟောဖြစ်တော့ဆိုအဲ့ဒါလည်းငိနေတာလို့ပြောကြတယ်နော်အဲ့အဲ့လိုငိနေတဲ့ကြယူပကံကိုလည်းမရှိတော့အောင်ဖြတ်လိုက်လို့ယူပကံမရှိတော့ဆိုတော့ယူပကံကိုအဲအိတ်နေတာလည်းရှိပါအောင်တော့ဗျာမရှိတော့ပါဘူးခင်ဗျာဘာကံနေလှုပ်ချင်လှကြီးရဲ့လို့ထနေတာအောင်ရှိပါအောင်တော့မရှိတော့ပါဘူးခင်ဗျာအဲ့ဒါတွေမရှိတော့ဘူးလို့ဆိုကြတဲ့သူအဲ့ဒါတွေကငြိမ့်နေဗျာငြိမ့်ပါခင်ဗျာအဲ့ဒါကလည်းယူပရဲ့နိဗ္ဗာန်ပဲဗျာဒီတဂရဂါမိကရဲ့နိဗ္ဗာန်ပေါ့ဗျာနော်ခင်ဗျာဟောအနာဂါမိကရဲ့နိဗ္ဗာန်ကလည်းပဲဒီတိုင်းပဲဗျာနော်အနာဂါမိကနာဟောရဲဘောအရတမက်ပေါ့နော်အရတမက်ရဲ့နိဗ္ဗာန်အရတမက်ကိုလှုပ်တော့မယ်ဆိုတော့အာယူပါတို့သူဘွားပြီဟောအာယူပါကိုဘွားတဲ့ဟာကံတွေကိုပေါ့ဗျာအာယူပါကံတွေကိုသူပြောပြန်လာပြီအဲ့ဒါကြီးကိုပဲသူကတမဝါစာတမကမန္တတမအကျိုးအဖြစ်ပြီပေါ့နော်အဲ့ဒီအာယူပါကံတွေကိုပဲသူကပြောပြန်လာကြရရှိတော့တာဟုတ်ဗျာယူပါကံလည်းသူကပြောပြန်လာပြီးသွားပြီကာမကုသိုလ်ကံလည်းပြောပြန်လာပြီးသွားပြီအဲအကုသိုလ်ကံလည်းပြောပြန်လာပြီးသွားပြီဆိုတော့အကုသိုလ်ကံလည်းမရှိတော့ယူပါကာမကုသိုလ်ကံလည်းမရှိတော့ယူပါကုသိုလ်ကံလည်းမရှိတော့ဟုတ်နော်ဒီအာယူပါကုသိုလ်ကံကဟိုတော့ตัวนี้ก็ใจนิดแต่เสียหลุต้วยนี่ธีราสรแล้วไอ้อายุบกุโลกก็ใจนิดแต่นี่ธีเลยก็ตุตนาผิดนี่ธีเลยสรว่าแล้วเนาะตนาผิดนี่อายุบก็ลงมาหมดล่ะอายุบก็ลงรู้สิอายุบบาบไม่ရှိดาก็ปราดาผิดแต่ด้วยบาบไม่ရှိนี่ดายี้รอเลยตัวใจจ่อดาบ่เนาะพอใจได้สรตัวกิเลสตาผิดเปียกิเลสตาผิดတော့ดีอายุบก็ตามหมดแล้วเพิ่นลุกโลกขึ้นเลยล่ะลุกเปียนดีรอดาล่ะဟုတ်တော့အာယုဘတန်တရားကြီးကမလဲဘူးလားဗျာလဲပါအာယုဘကအာယုဘဝိပဲအာယုဘကိလေသာဒီတော့ခုလဲနေပြီဆိုရင်ဒီတော့ခုလဲနေတော့ဘာဖြစ်လဲဆိုသူလူတွေရဲ့အလုပ်ကိုမလုပ်ဖို့ပါလေတော့မှန်ပါဗျာသူကသမဲစားပါဗျာနော်မှန်ပါဗျာဘုကလည်းဝတ်ပါလေမိတဲ့ကလေးအိမ်တို့ຢာတို့လည်းပဲသူ၆တိပါလေမှန်ပါဗျာအလုပ်ဝိပဲตัวอายุบဖြစ်တာမြင်နေတော့အိမ်လဲဆောက်เสียရှိပါဘူးခင်ဗျာရှိပါဘူးဗျာအဲအဲ့လိုပဲစားเสียလဲသူရှိရပါမလားဗျာမရပါဘူးစားเสียလဲသူကသူရောက်လာတာမဟုတ်ဘူးဗျာเนาะလုံးလုံးကကိုလုံးအားနဲ့အဲ့စားเสียကိုလဲလဲပါရတာမဟုတ်လားတမကိုရဲ့သုံးเสียဝတ်เสียချင်းเสียလေးတွေကလည်းပဲတကယ်တော့လဲသူရှိပါမလားဗျာเนาะအဲ့အဲ့ဝတ်เสียချင်းเสียလဲသူပို့ဖက်နေလို့ရပါမလားမရပါဘူးဗျာအဲ့ဒါဆိုရင်တော့ तू ကဘာလုံးလို့ตุบาบาရှိတယ်ဘာမှမရှိဘူးလို့ပြောရှင်အဲ့ဒီဝတ်เสียဆင်းကြောသူလုံးတာလို့လားဆိုသူလည်းမလုံးဘူးရတော့ကဲဆိုလို့ဆိုသူရပါဘူးလားမရမရပါပဲလို့လဲသူများရဲ့အကြီးညိုလေးခံလို့လို့ဘာလို့လို့ ਨੇ ဝတ်เสียဆင်းကြာလဲသူယူပါဘူးရတော့အဲ့လိုဆိုတော့လောကကြီးကိုသူနှိပ်စက်တာမဟုတ်လားတမပါဗျာစားကြတော့ကြာလဲသူကမစားပဲမစားပဲနေလို့မရဘူးလေတမပါဗျာပဲနေလို့မရပါပဲသူကစားကြတော့ကြာလဲသူမစိုက်တော့ပြောတာပြရနော်အဲစိုက်ထားတဲ့လူပြောထားတဲ့လူကြီးကနေပြီးတော့သူလှုပ်ထားတဲ့လှုပ်အားနဲ့လည်းပဲဒ
ီစားကြတော့ချာလဲလဲအောင်ဟုတ်လားတို့လည်းဘာမှမရှိဘူးညာဘာမှမရှိဘူးဆိုလို့ရှိရင်သူမစားလဲလည်းမနေနိုင်ဘူးဘိုးပဲလည်းမနေနိုင်ဘူးလုံးလုံးကျုံဖြစ်တဲ့အိမ်တို့ຢာတို့နဲ့လည်းအတုံးဆောင်ပဲလည်းမနေနိုင်ဘူးအဲ့လိုမနေနိုင်ဘူးလို့ဆိုတော့သူအပြင်ဘာမှမပေးပဲနဲ့ဘုသူဇာနေပြီးတော့သူတို့ရအောင်လားအဲ့ဒါပြည့်ရုံမှန်အားလို့ねယူနေပြီလို့ဆိုလို့ရှိရယ်လောကကိုဖြည့်စည်တာမတူလားတူပါဗျာဟောဖြည့်စည်ရတဲ့တူလို့ဆိုတာတော့အဲ့လိုလောကဖြည့်စည်တဲ့လောကဆိုတာသူလည်းလောကလူဖြည့်မဖြစ်ဘူးလားဖြစ်ပါတယ်ဗျာလောကကိုဖြည့်တဲ့သူဆိုတော့သူလူဖြည့်ဖြစ်တာဟုတ်နော်အဲ့လူဖြည့်ဖြစ်တဲ့အခါကျသူလည်းဒုက္ခပဲနော်တမပါဗျာအဲ့အာယဘဘွားတာဒုက္ခပဲလို့ဆိုတာကိုသူအဲ့ဒီဒုက္ခဖြစ်တဲ့ဒီအာယဘဘွားတာကြီးကိုတော့ဖြစ်လို့ဘုရားဆိုတော့အိုက်ဘကံတွေကိုသူပြဖြစ်မှာပေါ့နော်အိုက်ဘကုပြောတွေအပြုတွေအနေပေါ့အဲ့ဒီကတော့တခုတော့လောက်ရမှာပဲနော်လောက်ပြီဆိုရင်အဲ့ဒါတွေပြောပြန်ပြန်တာလောက်ဘူးဆိုပြီးတော့ဒါလို့လို့တော့ဖြစ်လောကကြီးပြတ်တယ်ဒါကြီးမဟန်ဘူးဆိုပြီးတော့သူကဒါဆိုတော့ဒီအစွန်းတွေကလွတ်မနေဘူးလားဗျာလွတ်ပါအဲအစွန်းလွတ်ပြီဆိုရင်တော့ကာမကံကိုသူဖြတ်ပြီကာမကံဖြတ်ပြီမဲ့ကာမကံထောက်ထားတာကြီးရတော့ကာမကံဖြစ်အောင်ထောက်ခဲ့တော့ဟာသိတယ်လည်းရှိတယ်အောင်လားထတာတွေတို့နိုးတာတွေတို့ဝင်စားတာတွေတို့เนาะအဲ့တော့မြင်တာတွေတို့တွေးတာတွေတို့အထီးပေါ်ပြာเนาะနားလို့လို့ပေါ့เนาะအဲ့အရာတွေကိုလည်းပဲဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးဆိုပြီးတော့ဒါမြင်မှနေတာဒါမြင်မှနေရတယ်တော့ဖြတ်လိုက်တဲ့အခါကျတော့အဲကာမကိလေအဲ့ဒီယူဘကိလေအာယဘကိလေဓာတ်တွေလည်းရှိပါအောင်တော့မလားရှိတယ်ပါဘုရားကြည့်တော့သူတော့အာယဘကုသိုလ်တွေအာယဘအဲကုသိုလ်တွေမရှိတော့ဘူးကိုလုံးပြက်ကုန်ပြီเนาะပြက်ကုန်ပြီလို့ဆိုလို့ရှိရင်တော့သူဘာဖြစ်တယ်လဲလို့ထင်တော့အဲအဲ့လိုမျိုးလို့ပြက်အောင်ဖြတ်နိုင်လို့မလို့သူဒီမှာအာယုဘရဲ့ဒုက္ခတွေပေါ့နော်မှန်ပါအာယုဘရဲ့ဒုက္ခတွေဖြစ်တဲ့အဲဆိုရင်ဓာရီပူဆွေးဓာရီငိုကြွေးဓာရီကဟောသူတရားနေပြီးတော့ထွက်သွားမယ်ပေါ့လားမှန်ပါဘုရားထွက်သွားပြီဆိုတော့အဲ့ဒါကြီးဘာမှမရှိတော့ဘူးအဲ့ဒါငြိမ့်စရာလည်းမရှိတော့ဘူးအဲ့ဒါကြီးနဲ့ဘွားစရာလည်းမရှိတော့ဘူးလို့ထင်တော့သူကလွတ်လပ်သွားပြီလောကကြီးနဲ့လွတ်လပ်သွားပြီကနော်မှန်ပါအဲ့လိုလောကမှာအဲ့ဒီဖြစ်ရတဲ့သူလောက်ရမယ့်ဟာကိုမလုံနိုင်တဲ့ဖြစ်ရတဲ့ကနေပြီးတော့လွတ်လပ်သွားဆိုအဲ့ဒီလွတ်လပ်တာဟာတကယ်တော့ဒုက္ခနိရောဓနိဗ္ဗာန်ပဲဗျာနော်ဒီအိဘနဲ့ بوا လို့မလို့အိဘတွေ بوا လို့မလို့လူကိုလည်းသူကဒုက္ခပေးနေတာနော်ဘာလို့ဆိုသူကတော့ဘာမှမလုံနိုင်တော့ဘူးသူကဘာမှမလုံနိုင်တော့ဘူးဆိုရဲကြကြလူတွေကနေပြီးတော့လှုပ်တာတွေတော့သူကနေပြီးတော့သုံးဆဲနေတာပဲသုံးဆဲနေတာပဲလို့ဆိုတော့ဒါလောကကိုသူဖျက်နေလောကကိုဖျက်နေတာဟုတ်လူတွေကတော့ဘာမှမသိတဲ့အတွက်သူတွေမသိတဲ့အတွက်သူစီကတော့ချစ်တတ်ပြီးအလကားတော့ပေးနေဖြစ်တာပေါ့အလကားယူရမယ့်လူကမဟုတ်ပဲယူဆိုတာလေအလကားယူရမယ့်လူမဟုတ်တဲ့အတွက်သူယူတာအလကားယူနေပြီလို့ထင်တော့သူကဒုက္ခပေးနေတာပဲမဟုတ်လားအဲ့ဒီဒုက္ခကိုဟောခုနပြောသလိုပဲအရိယာမက်နဲ့ဒီအရဟတအရိယာမက်ခေါ်တာပေါ့ဗျာအိဘကံကိုဖြစ်တာကြတော့အရဟတယူဘကံကိုဖြစ်တာကြတော့အနာဂါမိကကာမကုသကံကိုဖြစ်တာကြတော့တဂရဂါမိကအဲနောက်တစ်ခါအိဘကာမကုသကံကိုဖြစ်တာကြတော့သောတာပတ္တိမက်ကအဲမက်လေးပါးနဲ့ပွားလိုက်ပြီဆိုတဲ့ကဘာဖြစ်เสียကြာနေလဲသူကလုံးဝပုံမှန်တဲ့လူဖြစ်သွားပြီဗျာနော်မှန်ပါဗျာသူစားတရားတော့စားမှာပဲသားစရာစားတာကိုသားစရာကိုသူရအောင်မလုပ်နိုင်ပေမဲ့တခြားသူလုပ်နိုင်တဲ့ဟာလုပ်ပါပဲသူလုပ်နိုင်တဲ့ဟာလုပ်ရင်သူလုပ်နိုင်တဲ့ဟာလည်းပဲသူများတွေရနေပြီသုံးကြပါပဲမဟုတ်လားမှန်ပါတယ်သူများတွေကသုံးကြရတယ်လည်းပဲကိုယ်လည်းအဲ့ဒီကိုယ်လုပ်အားရဲ့အနေထားလေးသူတို့ဆရာကိုယ်ပေးကြပါပဲအဲ့ဒီကိုယ်ပေးကြလို့ရတဲ့ဟာလေးနဲ့ကိုယ်လုပ်အားရတဲ့ဟာလေးနဲ့ကဲသားစရာကိုမလုပ်တတ်ပေမဲ့သားစရာကိုသူတခါတည်းလဲလှည့်လိုက်ပါပဲပေါ့နော်ကဲသူတို့ဆိုရင်တိတ်ကိုလူမှန်ဖြစ်သွားပြီလို့ဆိုပြောကြပါလို့နော်သူ့အနေနဲ့ဘေကံင့မှသူ့ကိုလဲပတ်ပြီးတခါတာထွက်လို့မရဘူးမထွက်နိုင်ဘူးလို့ဆိုတာမရှိတော့ဘူးလားအဲမရှိတော့ဘူးဆိုတဲ့ကြတာတော့ဒါတော့တောတပတိမက်ကမက်ကကအကုသကနေကိုသက္ကရာကပြီးမက်ကကဟုတ်လားကာမကုသကနေကိုနာဂာမိမက်ကကယူပကုသကနေကိုအရတမက်ကကကအာယူပကုသကနေကိုလူစင်းတော့ဒီလွန်ကျူးတာကအကုသကလည်းလွန်ကျူးတာပဲကာမကုသကလည်းလွန်ကျူးတာပဲယူပကုသကလည်းလွန်ကျူးတာပဲအာယူပကုသကလည်းလွန်ကျူးတာပဲဘာမှသူလောတာရှိတော့ပုံမှန်လူဖြစ်သွားပြီမို့လားတမန်ပါဗျာပုံမှန်လူဖြစ်သွားပြီလို့ဆိုရင်ပုံမှန်လူဆိုတာဒီလူလောကတဲ့လူတွေတသားတည်းဖြစ်သွားတာဗျာနော်တမန်ပါဗျာဒီလူလောကတဲ့ကလူတွေရဲ့အထက်ကလည်းမရှိဘူးဟုတ်လားတမန်ပါဗျာဒီလူလောကတဲ့ကလူတွေရဲ့အောက်ကလည်းမရှိဘူးဟုတ်လားပုံမှန်လူဖြစ်သွားပြီဘာမှသူဟာအပေါ်လည်းမရှိဘူးလူလည်းမရှိဘူးဟုတ်လားတမန်ပါဗျာအဲ့လိုဆိုရင်တော့
ဲ့ဒီလူတွေနဲ့ကိုနဲ့ဟာတကယ်တော့မတိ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 ညီညွတ်နေမှာပဲပေါ့နော်မှန်ပါဗျာမတိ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 တော့ဆိုတာဘယ်လိုပြောရလဲဆိုတော့ခုခေတ်ကြတော့လူတွေကလောကပြတ်တယ်လို့ဆိုတာကိုသိတဲ့လူကြမှာကိုကနေပြီးတော့အခင်မင်းသားဗျာနော်ကိုမသိတဲ့လူတွေကိုကမခင်နိုင်မခင်မနိုင်တော့ကိုမသိတဲ့သူကလည်းလောကအတွက်အလုံးလုံးနေတာပဲမဟုတ်လားဟုတ်ပါတယ်ကိုလည်းလောကအတွက်အလုံးလုံးနေတာဆိုတော့သူလုံးတဲ့လုံးလည်းကိုသုံးနေတာဆိုရင်တော့ကိုယူပေဘူးလားဗျာယူပါတယ်ဗျာကိုလုံးနေတဲ့ဟာကိုလည်းသူကနေပြီးတော့မမုန်းတိပါဘူးဗျာနော်တမန်အဲကိုလုံးနေတဲ့ဟာကို तू မလုံးတတ်ပြီမဲ့လို့လည်းပဲအဲကိုလုံးနေတဲ့ဟာလည်း तू သုံးကျင်သုံးပါပဲခေါ်လားဟုတ်ပါတယ်ဗျာအဲ तू သုံးကျင်လည်းသူ့အနေနဲ့ဟာငါနဲ့တိတာမှမဟုတ်ပဲသုံးွက်မပေးနိုင်ဘူးလို့ထားလည်းလုံးရှိပါဦးမလားဗျာရှိတော့ဟုတ်ရှိတော့ဦးလို့ဆိုလည်းကြာလူချင်းလူကတကယ်ကိုညီသွားတဲ့ခါကျတော့ဘယ်တော့ပဲအာဖရိကမှာနေတဲ့လူကြီးဖြစ်ဖြစ်ဗျာတော့အဲကျုပ်တို့တွေ့လိုက်လို့ရှင်တော့တကယ်ကိုအဲကိုယ့်အိမ်မှာနေနေတဲ့လူတယောက်လို့ကိုကမြင်နိုင်ရမှာမဟုတ်လားအခုလူတွေမြင်နိုင်ရရလားမမြင်နိုင်ပါဘူးမြင်နိုင်ဘူးမမြင်နိုင်တာပေါ့လေသူကလူပြက်ပဲဟုတ်လားအာဖရိကလာတဲ့လူကလည်းအမေရိကလာတဲ့လူကလည်းသူကနေသူလူပြက်အခုတော့လည်းပြက်နေကြတာဆိုတဲ့ကကြတော့เนาะဘယ်သူမှဒီသောတာပတိမဲ့လည်းရထားတဲ့လူမဟုတ်ဘူးဟုတ်တဲ့အတွက်အကုသိုလ်ကလည်းမကင်းဘူးဒါကကမိမကလည်းရထားတာမဟုတ်တယ်ဘယ်ကာမကုသိုလ်လည်းမကင်းဘူးသူကြုံလုံးပါပဲဟုတ်မလားအဲအနာဂါမိမကလည်းပဲရထားတာမဟုတ်တဲ့အတွက်အဲယူပါကုသိုလ်လည်းမကင်းဘူးအဲသူကြုံရင်လုံးပါပဲဟုတ်တယ်မလားအဲ့တော့ရတ္တမဲကမရတဲ့အတွက်အယူပါကုသိုလ်လည်းမကင်းဘူးလို့ပြောကြတယ်မှန်ပါဗျာမကင်းဘူးဆိုတော့အယူပါကုသိုလ်နဲ့ဖြစ်နေတဲ့အလူရလူအဲယူပါကုသိုလ်နဲ့ဖြစ်နေတဲ့လူကလည်းလူဟုတ်တယ်မလားနော်အဲကာမကုသိုလ်နဲ့ဖြစ်နေတဲ့လူကလည်းလူအဲဒီကာမကုသိုလ်ဖြစ်နေတဲ့လူနဲ့ယူပါကုသိုလ်ဖြစ်နေတဲ့လူနဲ့တူပါမလားဗျာတူပါဘူးဗျာယူပါကုသိုလ်ဖြစ်နေတဲ့လူနဲ့အယူပါကုသိုလ်ဖြစ်နေတဲ့လူနဲ့တူပါမလားဗျာတူပါဘူးဗျာအယူပါကုသိုလ်ဖြစ်နေတဲ့လူတွေနဲ့အကုသိုလ်ဖြစ်နေတဲ့လူတွေတူပါမလားဗျာတူပါဘူးဗျာဒီယူပါအယူပါကုသိုလ်ဖြစ်နေတဲ့လူတွေနဲ့ကာမကုသိုလ်ဖြစ်နေတဲ့လူတွေတူပါမလားတူပါဘူးဗျာသူလူချင်းလူကမတူးနေဘူးဗျာတော့တူနေမှာလူချင်းလူကမတူးနေဘူးလို့ဆိုလို့ချင်းအင်းသူ့လိုလူမျိုးငါမဟုတ်ငါလိုလူမျိုးလည်းတူမဟုတ်နဲ့ဆိုတဲ့ခါကျဟုတ်ပြီကုမိသားတူတဲ့လူလေးကလောက်တာပဲနည်းနည်းနားတယောက်တယောက်နားလည်းမလို့ရတယ်အဲ့ဒါဘာနဲ့နားလဲဆိုတန်ရောဟုတ်တော့တကယ်လူသားနားလည်းမှုနဲ့နားလည်းတော့ဘူးလို့ပြောကြတယ်တမန်ပါဗျာအရိယာသာဖြစ်ကြရင်တော့အကုန်လုံးလူသားနားလည်းမှုနဲ့နားလည်းတော့ကြပါဗျာနော်တမန်အဲ့လိုနားလည်းရင်တော့အဲ့ဒီသူကတော့တကယ်ကိုငြိမ်းချမ်းပြီတော့တမန်ကလေးလေးတယောက်လဲလို့ရှိရင်လူကြီးတွေကနေပြီးတော့ထူပေးတယ်လို့ပြောဗျာနော်အဲကလေးလေးတယောက်ကလေးဆိုတာကတော့လေသိကြီးတီသွားတာလာတာမှလည်းစိတ်တတူပါတော့မရှိသေးတာဆိုတော့လေသူကနည်းနည်းလေးလဲကြရှင်းလေလဲလိုက်တာပဲမဟုတ်လားမှန်ပါဗျာလဲလိုက်တယ်ဆိုရင်သူ့ကိုထူပေးတာတို့အားပေးပေးတာတို့ထားလာပါတော့လောက်ကြတာမဟုတ်လားမှန်ပါဗျာအဲ့ဒီဒီအဲ့ဒီကလေးကိုတော့ကျွတ်ကနေပြီးတော့ဘာလူလို့မတိသေးလို့အဲ့လိုမတိသေးပဲနဲ့ထူပေးတာမဟုတ်ဘူးတော့အဲဘာလူလို့မတိသေးပဲသူဘာမှကိုသူ့ဒီမှာမရှိသေးဘူးဆိုပြီးတော့ကျွတ်ရတော့သူ့ကိုလူမမဲ့ပဲရှိသေးတာဟုတ်မှန်ပါဗျာလူပဲပဲရှိသေးတာဖြစ်တဲ့အတွက်ကျွတ်ကထူပေးတာတကယ်လို့လူဖြစ်လာပြီလို့ဆိုရင်အဲသူကဘာလူလဲဟာသူကဘာလူလဲဟာလည်းရှိလာပါမို့လားအာသူကတော့ကြာကြတော့အဲဘူဘူးကြီးလားဟာဟုတ်လားအဲသူကတခါတခိုးကြီးလားဟာသူကတပြားကြီးလားဟာလူလိန်ကြီးလားဟာသူရိုးကြီးနဲ့ပေါင်းလို့ရပါမလားရပါပါဘုရားကံတွေကိုလှုပ်တက်လာပြီလို့ဆိုရင်တော့ကံတွေလှုပ်တက်ရင်တော့တကယ်လို့ခိုးရတဲ့ကံရှိတဲ့သူတွေလည်းကျွတ်တော့ပေါင်းထားလို့မဖြစ်ဘူးပြတော့ပြမပါဗျာလိန်တတ်တဲ့ကံရှိတဲ့သူတွေလည်းပဲအဲ့ဒီသူကိုကျွတ်တော့လိန်တာမမြင်ရပါဘူးလို့လည်းအင်းဒီလူကလူလိန်လည်းမဟုတ်ဘူးလို့ပြောနိုင်ဘူးဒီလူကတခိုးလည်းမဟုတ်ဘူးလို့ပြောနိုင်ဘူးလို့ဆိုကျွတ်တော့ပေါင်းဖို့ပါမလားဗျာပေါင်းဖို့ပါဗျာဟာခင်ဗျားတို့ကြောက်ဗျာတ냐လောက်လာပြီးတော့တဲခိုးပြရစီလို့ထွေးတော့ပါပဲကျွတ်တော့နေပြီးတော့ตัวบาร์โหเบย่าโหบาญาไม่ติดรู้สึกกูเหรอจุตัวนี่ก็ไส้เดกกูขาวออกมาหมดเพราะรู้สึกว่าตัวแลเอกันตะคู่โหลงเนี่ยทาเลยตุกัญญะตุสิมาชื่อเนี่ยชื่อนี่ไปคือเนาะอ๋อกูเนี่ยแหละเว้ยมะลีเลญินาเลญตั้วไหนเนี่ยเนาะคู่จินาแล้วคู่ตั้วไหนเนี่ยตัดฉินแล้วตัดตั้วไหนเนี่ยเนาะไอ้เหรอပြောว่าสิเนาะตุทิฏฐาโหตุหลุดตัวแล้วลูเนี่ยกูทิฏฐากูหลุดตาสรแล้วတကယ်လူသားလောကကြီးနဲ့ညီညွတ်နေအောင်နေတဲ့လူတွေလောကလည်းမရှိသေးဘူးဟုတ်လားမှန်ပါဗျာရှိသေးတော့အဲ့လူတွေကိုယုံလို့မရဘူးဗျာနော်မယုံဘူးမယုံဘူးသူတို့ဆိုတာအဲ့လူတွေကကိုယ်တက်ပြီးသွားနိုင်တယ်လို့ထင်တာဒါမယုံတာဗျာနော်မှန်ပါဗျာထင်တာအတိုင်းလည်းတကယ်လည်းဒုက္ခပေးသွားတယ်လည်းဘူးတို့ညွှဲမဟုတ်လားအဲ့လိုဆိုတော့လူတယောက်နဲ့တယောက်ပဲလို့လို့ယုံပါလေနော်မှန်ပါဗျာအဲ့တကယ်လို့ဗျာအရိယာမတ်တွေကိုအဆုံးအထိရထားတယ်ဆိုရင်တော့
ဘယ်လိုမှကိုမယုံကြမရှိတော့ဗျာနော်မှန်ပါဗျာဘယ်လိုမှကိုမယုံကြမရှိတော့ဆိုသူကလည်းအဲ့လိုပဲအရထားတယ်ကိုကလည်းအဲ့လိုရထားတယ်ဖြစ်တာဘယ်လိုမှမယုံတာမရှိနိုင်တော့ဘူးနော်မှန်ပါဗျာတခါမှမတွေ့ဘူးတဲ့လူတခါမှမသိဘူးတဲ့လူရင်ဖြစ်ချင်းဖြစ်ဗျာနော်မှန်ပါဗျာတရိယာမဲ့ဒီအပြည့်ရထားတယ်ရထားလို့မလို့ပါရွက်တဲ့ကံတွေကိုလည်းဖောက်ပြန်တဲ့ကံတွေကိုလည်းပဲလူအသိစိတ်ကနေပြီးတော့ကင်းသွားစေနိုင်တာကြီးတဲ့ကိုလဲပတ်နေတဲ့ကံတွေကိုလည်းပဲဘလို့ဘသူတို့မလူမြောက်ကြဘူးလို့ဆိုရင်တော့ဒီသူတွေတော့ကျွတ်သွားနေပြီးတော့ဘယ်ပေါက်နိုင်ပါမလဲเนาะမှန်ပါဗျာအဲ့လိုဖြစ်တဲ့အတွက်လူတွေကမပေါက်နိုင်တဲ့အတွက်အများသူကကြွဲပြီးနေကြတော့စိတ်ဓာတ်ချင်းကပြောလို့ကိုမရဘူးဖြစ်တာပေါ့မှန်ပါဗျာတကယ်လူများကျွတ်သွားနေပြီးတော့ဒီအရိယမဲ့၄ခုကိုအကုန်လုံးရောက်ပြီဆိုရင်နိဗ္ဗာန်မရောက်ဘူးလားရောက်ပါဗျာအဲ့ဒါတော့တကယ်ကိုနိဗ္ဗာန်ရောက်တာဗျာနော်တကယ်နိဗ္ဗာန်ရောက်ပြီဆိုလူချင်းလူကဘယ်လိုမှမငြိမ်းချမ်းသာဖြစ်အောင်ပါလားဗျာဘယ်လိုမှမဖြစ်ဘူးဗျာနော်အခုတော့ငြိမ်းချမ်းသာကြရတော့တအားပေါ့နော်ဘာလို့တအားတော့ဆိုတော့ကိုကဟိုကဖြစ်ချင်တယ်တရားဖြစ်ချင်တယ်ဟိုကလှုပ်ချင်တယ်တရားလှုပ်ချင်တယ်ဆိုတာလူတိုင်းကလည်းပဲကိုဟာနဲ့ကိုကိုလန်းကိုတိပြီးပြေးနေကြတာပဲမဟုတ်လားအဲ့လိုဆိုတဲ့အခါကျသူနဲ့ကိုတည်းကငြင်းနှီးပါလို့ပြောတော့ပါပဲဗျာအဲသူလှုပ်ချင်တာနဲ့ကိုလှုပ်ချင်တာနဲ့သူလှုပ်တတ်တာနဲ့ကိုလှုပ်တတ်တာနဲ့ဟုတ်တော့သူတိရတဲ့ကိုတိရတဲ့အကုန်လုံးခြားပြီးနေပြီလို့ထင်တော့လူချင်းလူကကွဲကုန်ကြတော့အဲ့ကွဲကုန်တဲ့ဟာကိုကွဲကုန်တာကဘာမီးပြီးတကလားတယောက်နဲ့တယောက်ကတော့ဟိုအလိုလိုရဖြစ်တာတော့မဟုတ်ဘူးဗျာမှန်ပါဗျာအဲ့လိုပဲအဲသူရရမယ်ထင်တဲ့ဟာကိုဟိုလူကယူသွားတယ်ဆိုရင်အဟိုလူကိုမကျေနပ်ဘူးဗျာအဲအဲ့ဒီလူကိုမကျေနပ်တဲ့အခါကျကိုယ်မျက်နှာပြတ်နေပြီပေါ့နော်မျက်နှာပြတ်နေเออตัวเมียน่ะเป็ดเนี่ยตะคายตัวแล้วก็ตะคายไม่เจินะเป็ดတော့ครับโตเนี่ยตัวหญีญุลุยาบ่ล่ะยาครับยาผู้บลาบไปวุจินอเยญีผิดนี่นี่ดอกยาผู้ยาอู้เนาะครับอุบมาตะคู่ပြောจักไปซิจุกกูตะเนี่ยเอาจะပြောต่อเลยครับบาเอวินပြောต่อเลยครับตูเนี่ยไผ่สันนี่ยาတော့ครับตูโหเนี่ยวะเนี่ยนี่ไปตูรู้แยกหมี่โหရတော့ပါတဲ့လက်မထူခိုက်ပြီလေသူဟုတ်တော့မှန်ပါအဲလက်မထူခိုက်ပြီဆိုရင်သူ့ကိုဝက်ချံ350ကကားပေါ်မှာအဲ့ဒါလက်ဆောင်ပေးတာပါဆိုတော့ပေးသွားနေတာအာအဲ့ငါမပေးနဲ့လို့သူပြောလိုက်တယ်တဲ့အဲ့350ပေးလိုက်ပြီဆိုရင်အဲ့ဒါလေးကသူကားပေါ်မှာတပွင့်ရိုက်ထားမှာတော့တရားကတော့ထိုက်ထားပြီးတဲ့အခါသူရမယ်ညီလေးရမယ်ပိတ်ဆက်နေရှိမှာပေါ့နော်မှန်အဲ့ဒါတွေကိုပေးတော့မှာအဲဒီလိုပေါ့နော်ပေးတော့မှာအဲ့ဒီလက်မထိုးပေးဖို့လိုတော့တယ်ဟုတ်နော်အဲအဲ့ဒီဟာတွေလုံနေတော့သူတို့ရဲ့အဲ့ဒီငွေကြေးကိုအယူကြီးလို့ထင်တာဘယ်လိုမှမရနိုင်ဘူးဟောသူတို့မွေးခြင်းတည်းကနော်မှန်ပါဗျာအဲ့လိုထင်တာနေပြီးတော့အခုရတော့မှဧကန္တလောက်နီနီတိလာတဲ့ခါကျတော့ကဲမင်းတို့လက်မထိုးအဲ့မဲအဲ့ဒါမင်းမဲယူတော့လို့ဆိုတာအစတော့ကပြောထားတယ်မင်းရရင်မင်းယူပါမင်းရမင်းလုံးတို့တော့ဘာမှပြောနိုင်ဘူးတို့ဒီလက်ပတ်ဆက်မတောင်းနဲ့ပေါ့နော်မင်းပတ်ဆက်မဲကုံမှာဒါကြီးကတကယ်ကြတော့မင်းမရဘူးပေါ့အဲ့တော့ကတို့ကတော့အကုန်ခံတယ်မင်းမဲ့ကိုခံရတယ်မင်းမဲ့အကုန်လုံးယူတော့အခုရတော့မယ်လို့ဧကန္တတိလာတဲ့ခါကျသူတို့ကလက်မထိုးအောင်ပါလက်မထိုးအောင်ပါဆိုတော့လက်မဟာဘာယူဝဲငါပဲတောင်းနေတာပါဘာယူဝဲပဲပေးပါလို့ဆိုပြီးလက်မထိုးအောင်ပါနော်ကဲအခုထိုးနိုင်ကြတော့ဘူးလားမထိုးနိုင်ကြတော့တကယ်ဒါဒေသာဘောက်ရမှာဆိုတာဟိုတစ်ဖက်ကနေပြီးတော့မော်တော်ကောင်ပါသူခေါ်သားတယ်မော်တော်ကားမှာ350ပေးတာ350ပေးတာကဒါသူ့လည်းပဲဒါချော့တဲ့မြူတဲ့လုပ်ငန်းတစ်ခုလုပ်လိုက်တာပေါ့နော်လက်ထိုးလိုက်တာပေါ့နော်အဲ့ဒီလက်ထိုးတာကိုသူယူပြီးသားရင်တော့သူတို့စကားကိုတော့နားထောက်အောင်ပဲနော်အဲ့မပေးချင်တော့လည်းပေးမှမဟုတ်တော့ဘူးဟုတ်နော်တကယ်ပေးကိုပေးရမလောက်လည်းပေးမှမဟုတ်တော့ဘူးသူတို့ကတော့ပွားစားတဲ့နေအောင်ပေါ့ဗျာကျော်လည်းအဲ့ဒီစကားကိုတော့လည်းမပြောတော့ပါဘူးနော်အခုတည်းရဲ့เออตรุญีมาริดาวะหอปฏิบัติขะผิดอุบล่ะไม่ผิดหรือบอกจ๋าเนาะแกเอลูผิดเหรอถ้าเนี่ยบาแล้วสวยเนาะลูเดียวเนี่ยเดียวเนี่ยที่ไม่ตุญีได้ไม่ติ่ญัดได้อย่าดิบ่เปียเนาะมันๆแกอมีมวยไปด่าถ้าได้ต้วยหนีไล่จ๋าเด้ลูกสว่าเปียตรุหลอกต้วยด่าไม่ชิมุลูกดอกบอกอ่ะหลอกไม่ชิเลยเปียเนาะตะแกมวยจริงจริงตรุหลอกต้วยด่าเพียขันช้าๆลูกดอกบอกไม่รู้เปียเนาะขันช้าๆบอกไปเหมือนโลแลป่วยด่าเปียเนาะเอซูลูด่าก็သူတို့ကရတော့တေဂာတိမှာသွားတယ်လေမင်းတို့နော်တယောက်နဲ့တယောက်တော့တင့်မြောင်နေကြပြလို့ပြောတယ်သူတင်းကွဲလို့ရှိရင်တော့ကြားကြိုက်လေပဲကဲလို့ပြောသွားတယ်ဒါဟုတ်နော်ဘယ်အကွဲအောင်နေကြလို့သူသုံးပါတာလေးခံယူလို့ပြရမှာနော်ကွဲလောက်တဲ့အနေထားတွေချီကွဲကြမှာပဲဗျာမှန်ပါဗျာအဲအဲ့လိုတွေသူတို့ကလည်းဟုတ်ပြောတော့ကလည်းပြောထား
အဲလိုက်တဲ့ခါကျတော့မလိုက်တာဟုတ်တယ်လားနော်တကယ်ရတော့ပါဆိုတော့အတူတူပဲရစီပါပဲအောင်းကပေါ်တော့ပြအဲသူတို့ကပြောထားပြီးပါတော့ပေးကိုမေးဘူးအဲသူလည်းဒီလိုပြောသေးတယ်ဗျာနော်တကယ်တော့သူလုပ်ချင်တဲ့လုပ်ငန်းလုပ်မယ်သူလုပ်ချင်တဲ့လုပ်ငန်းလုပ်လို့ပူရာကြပါပဲသူတို့ပေးမယ်ဘယ်သူတို့လည်းပြောသေးတာဗျာနော်ပေးလည်းမထုတ်ပေးမှာပါဘူးအဲမပေးလည်းလက်ပါထုတ်ပေးပါဘူးလက်ပါထုတ်ပေးမယ်လို့ပေးချင်မှပြောဖြစ်ပါဘူးပေးချင်မှပေးသူပေးချင်တော့ပေးလို့လည်းကျေနပ်မှာမဟုတ်ဘူးရတဲ့နာအတူတူသူတို့သူကိုပေးမှာဆိုတာလည်းလာတော့မှာပါလားလာတော့မှာပါဗျာဒါရီအထင်နဲ့ပြောနေရတာပါတော့သူတို့ကတော့အဲ့ဒီကြီးကတော့မလွဲမသွေလာပါဒါလည်းလူရဲ့သဘောတွေနော်လူပြက်တွေရဲ့သဘောတွေပေါ့ဗျာနော်အလူပြက်တည်းရဲ့သဘောတွေဖြစ်တဲ့အတွက်ကတော့အဲ့ဒီလူပြက်တည်းရဲ့သွားတဲ့လမ်းအတိုင်းပဲဆိုက်ပါပဲသူတို့လည်းအဲ့ဒီဆိုက်ပါပဲဗျာနော်ဒါကျုပ်ဒီနေ့မနဲ့လားမနေ့ကမနဲ့ကလားမသိဘူးပြောသွားတဲ့စကားဒီကလည်းကျုပ်တင်တဲ့ဟိုဒါအနည်းဆုံးစကားလေးဖြစ်တဲ့အတွက်ဒါလေးထုတ်ပြောရတာပါပြစ်တည်းပြောတာမဟုတ်ပါဘူးနော်ဒါဒီလိုပဲပြစ်တည်းကတော့ရှိနေကြတာလို့ပြောရမှာပေါ့နော်ဟုတ်ပါဗျာအဲ့တော့လောကကြီးမငြိမ်းချမ်းပါဘူးလို့ပြောရမယ်တကယ်အရိယာမေတ္တီတဲကပထမအရိယာမေဒုတိယတတိယသတုထအရိယာမေထောက်တာတကယ်လူပြီးသွားကြပြီနော်ဒီလူလောကကြီးလောက်ငြိမ်းချမ်းတာဘယ်ရှိမှာတော့ဗောနော်ဒီလူလောကကြီးလောက်ကောင်းမွန်တာဘယ်ရှိမှာတော့ဗောနော်အဲအဲအကြောင်းတော့လူလောကမှာဖြစ်တာအမျက်ဆုံးဆိုတော့ပြောကြပြောလဲလဲအဲဒီလူလေးလောက်ကြာကြိုက်ကြာသုံးကြာဆွဲကြာလေးတွေအဲအချက်မြင့်မြင့်လာတာဝယ်မြတ်တယ်လို့ပြောနေရတာဗောဗျာနော်ညာနာတော့အတကြပုတ်ကြဟုတ်တော့ရိုက်ကြဆဲကြသိုးကြငေါကြငန်းကြရတာရှိအားကြီးနေပါပဲတော့ဘသူဘက်ကမကင်းနိုင်ဘူးလို့ပြောရပါမယ်ကတော့တင်ပါပဲကဲကြိုပြောတဲ့စကားကြီးကတော့ဘယ်နိုင်ရှိပါပဲဘိုးနိုင်ကောင်းနေပြီကဲပြီးတော့ကဲပြီးတော့မယ်နော်အဲကြိုပြောတဲ့စကားကတရားတို့နိဗ္ဗာန်ကိုတရားတို့မြင်သွားအောင်ပြောလိုက်တာမြင်ရင်မြင်ကြရလားမြင်ပါတယ်ငိမ့်တာကိုပြောတာနော်တင်ပါပါဗျာအဲ့ဒီနိဗ္ဗာန်အကျွတ်သေးပြီးမှရောက်မှာမဟုတ်ဘူးနော်တင်ပါပါဗျာဒါအခုလုံးလို့ရှိရင်ဒီကံတွေကိုအခုတတ်ရဲ့အခုနိဗ္ဗာန်ရောက်မှာနော်တင်ပါပါဗျာကံတွေရှိတော့တော့ပါတဲ့နေရာတွေကိုလည်းရောက်တာပဲလေပါတဲ့နေရာတွေရောက်တာတော့နေရာတွေလည်းပါတယ်ပိတ္တာတွေလည်းပါတယ်အတူတကယ်တွေလည်းပါတယ်နတ်တွေလည်းပါတယ်ပြမာတွေလည်းပါတယ်ပြမာတော့ယူပယူပါလည်းပါတယ်အာယူပယူပါလည်းပါတယ်အဲ့ပြမာလည်းဘလို့များတော့ဆိုရင်တော့ပြမာလေးကအမျိုး30ရှိတယ်ကြနော်ကဲများလိုက်တာနော်အဲယူပပြမာကတော့16မျိုးရှိတယ်ကြနော်အာယူပပြမာကတော့4မျိုးရှိတယ်ဗျာပြမာတွေကအများကြီးကြနော်အဲအဲ့ပြမာလေး30လောက်ရဲ့ဟိုနတ်တွေကြတော့လည်းပဲ6ခုတော့ရှိတယ်ဗျာနော်အဲအဲ့ဒါလည်းနတ်တွေလည်းများတာပဲဟုတ်ပါနော်ကဲအပယ်တွေကြတော့လည်း4မျိုးတော့ရှိတယ်ကြငရဲပဲရိတ်သာပဲဟုတ်လားပိတ်တာပဲသူတကယ်ပဲဆိုတော့အဲ့ဒီဟာတွေကအဲ့ဒီကံတရားတွေဖြစ်တာဆိုတော့အဲ့ဒီကံတရားတွေပြီးတော့အဲ့ဒီခုနကနတ်တွေရောပြဘာတွေရောအပယ်တွေရောအဲ့ဒီအကုန်လုံးဟာမငြိမ်းချမ်းမှုတွေကြီးတယ်ပဲလို့ပြောကြတယ်နော်မငြိမ်းချမ်းမှုနဲ့အောက်ကျနေတဲ့မငြိမ်းချမ်းမှုကအထက်ကျတဲ့မငြိမ်းချမ်းသူရင်တော့ငြိမ်းချမ်းပါပဲလို့ထင်တာပေါ့နော်ဟုတ်ပါဗျာအဲ့အထက်ကျတဲ့သူကတော့အောက်ကျနေတာဟာဒီကဓာတ်ူငြိမ်းချမ်းမှုနဲ့မြင်တာပေါ့နော်ဟုတ်ပါဗျာတကယ်ကတော့အရိယာလို့ဆိုရဲအဲ့ဒါတွေကနေလွတ်မြောက်တဲ့အစစ်အထိမြောက်သားလို့ငြိမ်းချမ်းတာတော့အဲ့ဒီ30တဘုံလုံးဟာတကယ်ကိုမငြိမ်းချမ်းတဲ့ဟာပဲလေလို့တိတော့ကြရပါဗျာเนาะအဲ့တော့အဲ့ဒီနိဗ္ဗာန်ဆိုတဲ့ဟာတော့ဖြစ်ပြက်ပြက်သားသားလေးခရီးကိုတိတိကျကျပဲဗျာเนาะအဲမတိတဲ့နိဗ္ဗာန်ကြီးကိုတော့ဖြစ်အဲ့ဒါနိဗ္ဗာန်လို့ဆိုတဲ့ဟာကိုခရီးတို့သိခဲ့ရနေပြီးတော့နေနေမှာကိုမရှိပဲနဲ့ကိုပျောက်သွားကြည့်ရဲ့လို့ဒီတခါပြောတာပဲဗျာနော်မှန်ပါဗျာအဲ့ဒီနိဗ္ဗာန်ကြီးကိုမဖယ်ရှားနိုင်ဘူးအဲ့ဒီနိဗ္ဗာန်ကြီးကနိဗ္ဗာန်မဟုတ်ဘူးလို့မပြောနိုင်ဘူးလို့ဆိုတဲ့အတိအကျဖြစ်နေရင်တော့ထေရဝါဒတည်းကမထွက်နိုင်ဘူးဗျာမှန်ပါထေရဝါဒတကယ်ကိုထိတ်တန့်အားနေတာကနိဗ္ဗာန်ပဲဗျာနော်မှန်ပါအဲအဲ့ဒါဖြစ်တဲ့အတွက်အဲ့ဒီနိဗ္ဗာန်ကိုခုနအရိယနိဗ္ဗာန်ကိုသိတာတော့တကယ်ကိုဒါအခက်ဆုံးပဲဗျာနော်ဒီအရိယနိဗ္ဗာန်တိရဆိုဒီအရိယမတ်တရဲ့အနေထားတွေရဲ့ရှင်းလင်းသွားတဲ့ဟာတွေကိုသိရမှာမဟုတ်လားဗျာအဲအဲ့လိုဖြစ်တဲ့အတွက်ဒီအရိယနိဗ္ဗာန်ကိုသိပြီလားဆိုတော့ခင်ဗျားတို့လည်းပဲကြားတဲ့စကားအနေနဲ့ဆိုရင်တော့ကျင်လွတ်သွားပြီလို့ပဲလွတ်တာအထိဒါသိထက်သွားပြီလို့ဒါပြောရမှာပေါ့ဗျာတော့ကဲအဲ့လိုဖြစ်တဲ့အတွက်ဒီဟာလေးတော့ဖြစ်ဘာသာနိုင်ကြပါစေလို့ကျုပ်ကနေပြီးတော့ဆန္ဒပြုပါတယ်ဗျာสาธุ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 